မင်္ဂလာပါတိုင်းဆောင်လေးများဖတ်ကြမယ်ဆိုတဲ့ channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျဒီနေ့မှာတင်ဆက်ပေးမယ်တိုင်းဝတ္ထုဇာတ်လမ်းလေးကတော့တက္ကသိုလ်တရားအောင်ရေးသားထားတဲ့ပရပတ်တခင်မာဆိုတဲ့တိုင်းဝတ္ထုဇာတ်လမ်းလေးပဲဖြစ်ပါတယ်ဒီဇာတ်လမ်းလေးကိုနားမဆင်ခင်မှာ channel လေးကိုလည်း like and subscribe လုပ်ပေးပါအောင်အသစ်သက်သောတိုင်းဝတ္ထုတွေကိုနားဆင်ကြတယ်ဆိုရင်လည်းပဲဘေးနားမှာရှိတဲ့ notification လေးကိုနှိပ်ပေးထားပါအောင်ခင်ဗျာဒါဆိုရင်တော့ဒီနေ့မှာတင်ဆက်ပေးမယ့်ဇာတ်လမ်းလေးကိုစတင်လို့နားဆင်လို့ရပါပြီခင်ဗျာရှောင်းလင်ကျောင်းရှမ်းရှက်တော့ကြော်ကြားတဲ့ရှောင်းလင်ကျောင်းတော်ကြီးရဲ့တိုင်းကျဲအဆောင်တာဝန်ခံကတော့ကျင်းခုံးကိုလိုပါကျင်းခုံးကိုလိုကရှောင်းလင်ကျောင်းရဲ့ငယ်ပြူလူငယ်ဘဝကလေးကရောက်ရှိလာပြီးတော့ရှောင်းလင်ကျောင်းတော်သားကိုရင်ဘုံကြီးစသဖြင့်တဆင့်ပြီးတဆင့်ပြောင်းလဲလို့အသက်60အရွယ်မှာတော့ရှောင်းလင်ကျောင်းရဲ့အရေးပါတဲ့တိုင်းကျဲအဆောင်ရဲ့တာဝန်ခံဖြစ်လာခဲ့ပါတယ်ကျင်းခုံးကိုလိုကတိုင်းပညာနဲ့ပတ်သက်လာရင်ထမင်းမိဟင်းမိဝါသနာကြီးသူပါရှောင်းလင်ကျောင်းကတိုင်းပညာရဲ့အသီးသီးကိုမှတ်တမ်းတင်ထားတဲ့ဗီဇာပရပိုက်တီတိုင်းကျန်းတွေတူမီထားရှိတဲ့တိုင်းကျန်းအဆောင်ကိုတာဝန်ယူအုပ်ချုပ်ရလေတော့ရင်ငတ်သူရည်တွင်းနဲ့ကြားတဲ့ပမာဖြစ်သွားပါတယ်။သူဟာတိုင်းကျန်းအဆောင်မှာပဲနေထိုင်มาတော့တယ်။တိုင်းကျန်းအဆောင်တွေကတိုင်းကျန်းတွေဗီဇာပရပိုက်တီကိုဖတ်ရှုလေ့လာကြက်မှတ်ပါတော့တယ်။တန်ရှိတွေလည်းခူးဆိုင်လုပ်ပါတယ်။တိုင်းကျန်းဆောင်နဲ့ပတ်သက်လာရင်အကြတာကစသိရှိနေပြီးတော့မှစိတ်ချရလေတဲ့အတွက်လည်းချင်းခွန်းကိုတော်ကိုရှောင်းလင်ကျောင်းနိုင်ကိုတော်ကတော့မှချီးကျူးခဲ့ပါတယ်။ကျင်းခုံးကိုရောလိုက်တိုင်းကျင်းအဆောင်ထဲမှာပဲနေထိုင်ရတဲ့ကိုပျော်မွေ့လို့လောကကြီးတစ်ခုလုံးကိုမေ့လျော့နေပါတော့တယ်။ဒီနေ့မှာတော့ကျင်းခုံးကိုရောထူးခြားတဲ့စိတ်ကူးတစ်ခုပေါ်ပေါက်လာပါတယ်။တိုင်းပညာနဲ့ပတ်သက်ရင်ဆရာတဆူလို့တတ်မှတ်ခံရတဲ့ဘုန်းတော်ကြီးတွေတခြားပြင်ပကကျမ်းပြပုဂ္ဂိုလ်အသီးသီးပြုစုထားကြတဲ့တိုင်းကျမ်းတွေကိုအတူယူလို့တိုင်းရက်တဆူရေးသားပြုစုလို့စိဖြစ်ပေါ်လာခဲ့ပါတယ်။သူလေးလာထားခဲ့တဲ့မြတိုင်းကျမ်းအသီးသီးကသဘောတရားအနှစ်သာရတွေကိုအခြေခံပြီးတော့အကောင်းဆုံးတိုင်းကွက်တွေကိုထုတ်နှုတ်ပြီးတိုင်းပညာတရက်ဖြစ်ပေါ်လာအောင်ကြံစခဲ့ပါတယ်ဒီနောက်မှာတော့3နှစ်လုံးလုံးအချိန်ယူလို့ကျန်းတစ်ဆောင်စီရင်ခဲ့ပါတယ်ကျန်းကိုစိတ်ကြိုက်စီရင်ပြီးတော့မှပေထက်အခရာတင်လို့မှတ်သားထားလိုက်ပါတယ်ဒါပေမဲ့ဒီလိုရေးသားစီရင်ခဲ့တာကိုတော့ဘသူ့ကိုမှထုတ်မပြောဘဲလျှို့ဝှက်ထားခဲ့ပါတယ်ကျင်းခုံးကိုတော့အသက်60ကျော်လာတဲ့အခါမှာတော့ကျန်းမာရေးချုပ်ရင်းလာပါတယ်ရှောင်းလင်ကျောင်းနိုင်ကကျင်းခုံးကိုတော့အပေါ်မှာဂယုဏတက်ပြီးတာဝန်ထမ်းဆောင်ခြင်းမပြုစီတော့ဘဲနဲ့အနားပေးခဲ့ပါတယ်အနောက်ဘက်ဆောင်မှာတည်တံ့အခန်းတစ်ခုပေးလို့ကျို့ရှိဆိုတဲ့လူငယ်တယောက်ကိုပြုစုဆောင်ရှောက်ဖို့တာဝန်ပေးပါတယ်ကျင်းကုန်းကိုရဲ့ကျမ်းမာရေးကတစားတစားအခြေဒီဆိုးလာပြီးနောက်ဆုံးအိပ်ရတဲ့ဘုံဘုံလဲပါတော့တယ်ကျိုးချီကိုကလည်းစေတနာထားလို့ဂယူဒီဇိုင်းနဲ့ဝကြီးဘုံငယ်ပြုစုပါတယ်နောက်တစ်နေ့အကြာမှာတော့ကျင်းကုန်းကိုတော့ပြန်လို့မူသွားခဲ့ပါတယ်သူစီရင်ခဲ့တဲ့တိုင်းပရပိုက်အကြောင်းကလည်းဘယ်သူမှမသိနိုင်တော့ပါဘူးကျိုးချီဟာကျင်းကုန်းကိုတော့ခြံရစ်ခဲ့တဲ့ပစ္စည်းတွေကိုသိမ်းဆည်းထုတ်ပိုးတဲ့အခါမှာအဲ့ဒီပရပိုက်ကိုတွေ့မြင်ခဲ့ပြီးမြဲလေဘလို့မှသဘောမထားဘဲနဲ့တခြားပစ္စည်းတွေအတူရောနှောသိမ်းဆည်းထားလိုက်ပါတယ်တောင်းနေဆိုတဲ့ချိန်ကာလကုံဆုံးသွားခဲ့ပါပြီကျိုးရှိဟာရှောင်းလင်ကျောင်းသားဘွားကနေကိုရင်ဘွားရောက်ခဲ့ပါပြီကိုရင်ဆိုတာကတော့ရှောင်းလင်ကျောင်းရဲ့အတွင်းလူတယောက်လို့တတ်မှတ်ခံရတာဖြစ်ပါတယ်မကြခင်မှာပဲရှောင်းလင်ကျောင်းမှာထူးခြားတဲ့အဖြစ်အပျက်တစ်ခုပေါ်ပေါက်လာပါတော့တယ်အဲ့ဒီနေ့ကကျိုးရှိကဧဒရီနာကိုရဲ့အဆောင်မှာတာဝန်ကျပါတယ်ရိုးတဲ့အခြေအနေနဲ့ရှောင်းလင်ကျောင်းသားကျိုးဟာအမျိုးသမီးတူကိုဟန်တားနေကြပါတယ်ဘာတွေဖြစ်နေကြပါလဲကျိုးရှိတွေးရင်းနဲ့ခက်တဲ့ရှောင်းလန်းသွားပါတယ်ငါ့ကိုမတားကြနဲ့ကျောင်းနိုင်ဆရာတော်နဲ့တွေ့မှဖြစ်မယ်အခုချိန်ကကျောင်းနိုင်ဆရာဝုတ်ပြုတ်နေတဲ့အချိန်ဖြစ်တာကြောင့်ဘယ်သူမှတွေ့ဆုံခွင့်မရနိုင်တာကိုကျိုးရှိကသိထားပါတယ်ဒီမျိုးသမီးကဘာကြောင့်များကျောင်းနိုင်ဆရာတော်နဲ့တွေ့ချင်ရတာမလဲအဲဒီတော့မှအဲဆောင်တောင်ခံရှမ်းတီကိုတော့ရောက်လာပါတယ်ကျောင်းနိုင်ဆရာတော်ဝုတ်ပြုတ်နေချိန်မှာဘယ်သူမှတွေ့ခွင့်မရှိပါဘူးဒါကြောင့်တွေ့ချင်နေဆိုရင်စောင့်ဆိုင်းရပါလိမ့်မယ်စောင့်နေတဲ့အချိန်မှလည်းပဲအနှောက်အယှက်ဖြစ်အောင်စူးစူးညံ့ညံ့မလုပ်ရဘူးပြီးတော့ကြိုတင်သတိပေးချင်တာကဆရာတော်ကမျိုးသမီးတွေကိုတွေ့ဆုံတာအင်မတန်မှနေပါတယ်ဆရာတော်ကတွေ့ဖို့ညင်းမယ်ဆိုရင်တော့အေးအေးစီစီပြန်သွားစေချင်ပါတယ်ကျွန်မမပြန်နိုင်ဘူးဆရာတော်နဲ့တွေ့ရမှဖြစ်မယ်ဝမ်းနေပါလေတခါမှဒီလိုစူးညံအောင်လုပ်နေမယ်ဆိုရင်တော့ကျုပ်တို့လက်မခံနိုင်ပါဘူးမောင်းထုတ်ရပါလိမ့်မယ်ကျွန်မမောင်းထုတ်စရာမလိုဘူးကျွန်မထပ်သွားမှာပါဒါပေမဲ့ကျွန်မသမီးလေးဝါကူကိုတော့လက်ခံရလိမ့်မယ်ကျွန်မသမီးလေးကိုရှောင်းလင်ကျောင်းကတိုင်းပညာတွေသင်ကြားပေးရလိမ့်မယ်ရှမ်းတီကိုတော့မျိုးလုံးပြူသွားပါတယ်မဖြစ်နိုင်တာပဲရှောင်းလင်ကျောင်းမှာဘုန်းတော်ကြီးတွေနေထိုင်ကြတာပါတက္ကမလေးတယောက်ကိုလက်ခံဖို့ဆိုတော့မဖြစ်နိုင်ဘူးဒါကြောင့်မဖြစ်နိုင်ရမှာလေကျမသမီးလေးကိုရှောင်းလင်ကျောင်းကလက်ခံရမယ်ကျောင်းနဲ့ဆရာတော်ကိုယ်တိုင်တိုင်းပညာသင်ပေးရမယ်ပမာမခန့်ပြောဝတ်တဲ့အမျိုးသမီးကိုကြိုးရှိကိုရင်အံ့ဩမိပါတော့တယ်တက္ကမကြီးဒီကထွက်သွားပါတော့တက္ကမကြီးတောင်းဆိုတာတွေတခုမှမဖြစ်နိုင်ဘူးကျိုးတို့ကိုလာပြီးတော့မှမနှောက်ယှက်ပါနဲ့အေးအေးဆေးဆေးသွားပါကျမမသွားဘူးအေးစစ်စစ်မသွားဘူးဆိုရင်တော့မောင်းထုတ်ရလိမ့်မယ်ကျမမောင်းထုတ်ရင်မောင်းထုတ်ကြည့်ပါလားကောင်းပြီ
လာကြစမ်းသူ့ကိုမောင်းထုတ်လိုက်ကြစမ်းမျိုးသမီးလည်းအော်ဟစ်ရင်းနဲ့မောင်းထုတ်ခံလိုက်ရပါတယ်နောက်တစ်နေ့မှာတော့ကျိုးရှိကိုရင်ဟာရှမ်းတီကိုတော့စီခိုင်းတဲ့ကိစ္စတစ်ခုနဲ့9မိုင်လောက်အကွာမှာရှိတဲ့မြို့ကလေးတစ်မြို့ကိုရောက်လာခဲ့ပါတယ်အဲဒီမြို့ကလေးမှာသူ့ရဲ့ကိစ္စတွေဆောင်ရွက်လို့နေမမတက်ခင်မှာရှောင်းလင်ကျောင်းကိုပြန်ထွက်လာခဲ့ပါတယ်ရှောင်းလင်ကျောင်းသားတွေကမိဖို့ဆောင်မှာလိုအပ်တဲ့ပစ္စည်းတွေလာရောက်ဝယ်ယူတာဖြစ်ပါတယ်အဲဒီကျောင်းသားတွေနဲ့မြို့ဝယ်တကားအနီးကိုရောက်တော့ကျိုးရှိကိုရင်နဲ့တွေ့ပါတော့တယ်သူတို့တွေ့တဲ့အချိန်မှာပဲရှောင်းလင်ကျောင်းသားတွေကပြဿနာဖြစ်နေကြပါတယ်အမျိုးသမီးတယောက်ကနှောက်ယှက်နေတာပါအတုံးမကျတဲ့ရှောင်းလင်ကျောင်းကလူတွေသနာကျင်နာစိတ်လုံးဝမရှိဘူးအလကားလူတွေအမျိုးသမီးကတော့ကလေးလက်ကိုဆွဲလို့ရှောင်းလင်ကျောင်းကိုရောက်ရှိလာခဲ့တဲ့သူပါအမျိုးသမီးရဲ့လက်ကိုဆွဲထားတဲ့ကလေးမလေးကငုံမမဲ့ဖြစ်နေပုံကိုကျိုးရှိကိုရင်ရင်းနဲ့စိတ်ထိခိုက်သွားပါတယ်သူတို့တခုခုလောက်ကူညီနိုင်ရင်သိကောင်းပါမယ်အဲ့လိုတွေးနေတော့မှတော်တော်စော်ကားတဲ့အမျိုးသမီးပဲတီးခံနေရောင်းတက်နေပဲဆုံးမလိုက်မှတင်တယ်ဟုတ်တယ်ရှောင်းလင်ကျောင်းကိုစော်ကားလို့မရဘူးဆိုတာသိတော့အောင်ဆုံးမမယ်ချကွာစိတ်ဆိုးနေကြတဲ့ကျောင်းသားတွေကအမျိုးသမီးကိုဝိုင်းဝန်းရိုက်ပုတ်ကြပါတော့တယ်အမျိုးသမီးကဒေါသတကြီးဖြစ်နေပြီမဲ့လေရှောင်းလင်ကျောင်းသားတွေကိုတော့မရှင်နိုင်တော့ပါဘူးမြေပေါ်ကိုပုံကျလဲသွားပါတယ်ကလေးမလေးကမေမေလို့ငိုကြွေးနဲ့အမျိုးသမီးကိုပြိဖက်ထားပါတယ်ရှောင်းလင်ကျောင်းကိုစော်ကားရင်နောက်တော့ဒီထက်နာမယ်ဆိုအမှတ်ထားသွားစို့တရားတော်ဖုံးပြောပြီးထွက်သွားပါတော့တယ်ကျိုးရှိခွင့်ရင်လည်းစိတ်မသက်မသာနဲ့ကြည်နေရပါတယ်ဒီအမျိုးသမီးမှာရှောင်းလင်ကျောင်းနဲ့ပတ်သက်နေတဲ့အကြောင်းကိစ္စတစ်ခုခုတော့ရှိနေမယ်အမျိုးသမီးဟာဒီအိမ်တိုင်နဲ့သမီးလက်ကိုဆွဲရင်မြို့ပြင်ကိုထွက်သွားပါတော့တယ်သူတို့ဟာစမ်းချောင်းကလေးအနီးမှာရောက်ရှိနေကြပါပြီမြို့သမီးကစုပ်သက်လို့ညီးထွားရင်ဆိုင်းရီကိုခတ်ယူလို့ခြေလက်မျက်နှာစီးချောနေပါတယ်မျက်နှာတစ်ခုလုံးကလည်းဖူးရောင်နေလို့နှာခမ်းတွေကလည်းပေါက်ပြဲနေပါတယ်ကျိုးရှိကိုရင်ကအဲ့ဒီမြင်ကွင်းကိုခလန်းကနေကြည့်ရင်းနဲ့ပို့ပြီးတော့မှစိတ်မကောင်းဖြစ်လာပါတယ်သူတို့သားမိဒုက္ခရောက်နေကြတာအမှန်ပဲငါကူညီနိုင်သိကောင်းပါပဲသမီးကိုတိုင်းပညာသင်ပေးဖို့ရှောင်းလင်ကျောင်းကတော့လက်မခံဘူးဆိုရင်တော့တခြားဘယ်သူကမှလက်ခံကြတော့မှာမဟုတ်ဘူးသမီးအဖေအတွက်မိမိတို့ဘာမှမတတ်နိုင်ကြတော့သမီးရဲ့မိမိသမီးတို့ကူညီမဲ့လူတယောက်တော့ရှိမှာပါရှောင်းလင်ကျောင်းကမကူညီရင်လည်းတခြားကိုသွားကြတာပေါ့မိမိမငုံနဲ့တော့စိတ်မကောင်းလည်းမဖြစ်နဲ့ဖေဖေဆန္ဒပြေးပါအောင်သမီးကြိုးစားသွားမှာပါလိမ်မာလိုက်တဲ့သမီးလေးရေဒါမင်းတယောက်ပြောဆိုလို့ဖက်ပြီးငိုကြွေးနေရတယ်ကိုကျိုးရှိကိုရင်လေးလက်ပိုက်ကြည့်မနေနိုင်တော့ပါဘူးအတန်ကြားရလှည့်ကြည့်တဲ့အခါတော့ကျိုးရှိကိုမြင်တဲ့အခါအမျိုးသမီးကဒေါပွားသွားပါတယ်။အော်ရှောင်းလင်ကျောင်းကနှိမ့်ဆက်လို့အားမရသေးလို့ဒီထိလိုက်လာတာပေါ့လေ။အဲ့လိုမဟုတ်ပါဘူး။ကျုပ်ကကူညီဖို့လာခဲ့တာ။စိတ်အေးထား။တက္ကမကြီးမှာဘလို့အခက်အခဲတွေရှိနေတယ်လဲဆိုတာကျုပ်ကိုပြောပြပါ။ကျမကိုကူညီမယ်ဟုတ်လား။ဟုတ်တယ်။ဘာလဲရှောင်းလင်ကျောင်းနိုင်ကကိုရင်ကိုလွတ်လိုက်တာလား။မဟုတ်ပါဘူး။ကျုပ်သဘောနဲ့ကျုပ်လာခဲ့တာပါ။တက္ကမကြီးရဲ့အခက်အခဲကိုပြောပြ။ကျုပ်တခုခုတော့ကူညီနိုင်မှာသိကြပါတယ်။ကျမရဲ့သမီးလေးဝါကူကရှောင်းလင်ကျောင်းကတိုင်းပညာကိုရမှဖြစ်မယ်။ဒါမှတစ်ချိန်ကျရင်သူ့အဖေကိုတတ်လိုက်တဲ့ရန်သူကိုဆုံးမနိုင်မှာ။ရှောင်းလင်ဘုံတော်ကြီးတွေကတော့မိန်းကလေးဖြစ်နေလို့ဆိုတဲ့အကြောင်းပြချက်နဲ့လက်မခံပဲမောင်းထုတ်ခဲ့ကြတာ။ကိုရင်ကဘာမှတတ်နိုင်မှာမလို့လေ။ကျုပ်ကလည်းသင်ပေးဖို့ဆိုတာမတတ်နိုင်တာအမှန်ပဲ။ကျုပ်တော်မှအခုမှအခြေခံတိုင်းပညာကိုစပြီးလေ့ကျင့်ရတဲ့အဆင့်။ရှောင်းလင်ကျောင်းကမိန်းကလေးလက်မခံတဲ့အပြင်ကိုရေးကိုယ်တာကိစ္စဖြေရှင်းမှုတိုင်းပညာလာသင်တာမျိုးကိုလည်းဘယ်တော့မှလက်မခံဘူး။ဒါကအကြောင်းရဲ့စည်းကမ်းပဲ။ဒါဖြစ်ရင်ကိုရင်ကကူညီမယ်လို့ပြောတာလက်ကားဖို့လက်ကားမဟုတ်ပါဘူးကျုပ်ကူညီမှာပါ။တိုင်းပညာသင်ဖို့ရည်ရွယ်ချက်နဲ့လာကြရုံမှန်ရင်တော့ကျုပ်ကူညီနိုင်ပါတယ်။ကျုပ်ဟာတိုင်းကျဆောင်တာဝန်ခံကျင်းခုံးကိုတော်နာမကျန်းတို့ကအနီးကပ်စောင့်ရှောက်ခဲ့ရပြီးတော့မှပြန်တော်မူသွားတဲ့အချိန်မှာတော့ကြံခဲ့တဲ့ပစ္စည်းစရာတွေကိုသိမ်းဆည်းရင်းနဲ့တိုင်းကျန်ပြပိုက်တွေဆိုတွေ့ထားတယ်။ကျင်းခုံးကိုတော်ရဲ့တိုင်းပညာကရှောင်းလင်ကျောင်းနိုင်တဲ့ဒန်းတူအဆင့်ရှိတယ်။သူစီရင်ခဲ့တဲ့တိုင်းပြပိုက်ကိုလေ့လာမယ်ဆိုရင်တော့အကျိုးရှိပါလိမ့်မယ်။ကိုရင်ကပြပိုက်ကိုပေးမှာလား။ဟုတ်တယ်။ဒကာမကြီးအခက်အခဲပြည်လေသွားမယ်ဆိုရင်ကျုပ်ပေးလိုက်ပါမယ်။မျိုးသမီးကချက်ချင်းပဲမြေပေါ်ဒူးထောက်လို့ကျိုးရှိကိုရင်ကိုဦးသွင်းညင်ချပြီးတော့မှရှစ်ခုကြောလိုက်ပါတော့တယ်။ဝါကုလိုသားမိဟာမြို့လေးတစ်မြို့ကိုရောက်ရှိလာခဲ့ကြပါတယ်။ဒီအမျိုးသမီးဟာနဲ့နေရတော့မဟုတ်ပါဘူး။တကယ်တော့ရှောင်းလင်ကျောင်းနိုင်တဲ့ဒူဝမ်းခွဲတော်ဆက်တဲ့ဝါဖုံးရဲ့ဇနီးတဲ့ပေချင်းဖြစ်ပါတယ်။ပေချင်းကချစ်စရာသမီးလေးဝါကူကိုပြောလိုက်ပါတယ်။သမီးလေးဝါကူဒီမြို့မှာသမီးဖေဖေရဲ့မိတ်ဆွေချုံရန်ဆိုတဲ့လူတစ်ယောက်ရှိတယ်။သူကမေမေတို့ကိုကူညီပါလိမ့်မယ်။အဲ့တော့အကူကြီးချုံရန်ရဲ့အိမ်ကိုရောက်မှအေးအေးဆေးဆေးအနားယူနော်။သားမီးနှစ်ယောက်စီကားနေတဲ့လမ်းမကြီးအတိုင်းမြို့ထဲကိုဝင်သွားကြပြီးတော့မှလမ်းကြားလေးတစ်ခုတည်းကိုချိုးကွေးလိုက်ပါတယ်။အိမ်ရှိမှရက်လိုက်ပြီးတော့မှပေချင်းကတကားကိုခောက်လိုက်ပါတယ်။တကားကောက်တဲ့ထွက်ပေါ်လာပြီးမရှိမနှောင်းပါပဲ။ဘာလို့လဲ။ကျမပေချင်းမှာအကူကြီးချုံရန်ကျမပါ။အထဲကိုမြင်မြန်ဝင်အိမ်ထဲကလူကခက်လို့ပြောလိုက်တာကြောင့်ပေချင်းဝါကူကိုလက်ဆွဲပြီးအိမ်ထဲကိုခက်သွက်သွက်လှမ်းဝင်လိုက်ပါတယ်
ပေချင်းတို့မင်းတို့သားမီးဘယ်လိုလုပ်ပြီးကျုပ်စီကိုလာတာလဲကျမတို့သွားစရာမရှိလို့ဒီကိုလာခဲ့ကြတာအဲ့ဒါမှဒုက္ခပဲကျုပ်ကလည်းတရက်နှစ်အတွင်းဒီဟာပြေးဖို့စီစဉ်ထားတာမင်းတို့ဘယ်လို့မှလက်ခံနိုင်မှာမဟုတ်ဘူးအကိုကြီးကဘာကြောင့်ပြေးမှလဲမင်းကမသိချင်ဟန်ဆောင်နေရလားတကယ်လည်းမသိတာလားမင်းရဲ့ယောက်ျားဝါဖုံးအပါဝင်ငါတို့လူစုကတတိတယောက်ရဲ့အိမ်ကိုလူရက်တိုက်ခဲ့ကြတယ်သူတို့ကခုခံလို့တအိမ်လုံးတက်ပစ်ခဲ့ကြတာအခုအဲ့ဒီကိစ္စကနေပြဿနာပေါ်နေပြီတတိကြီးရဲ့မိတ်ဆွေတိုင်းသမားတယောက်ကဥဆောင်လှုံ့ဆော်ခဲ့လို့တန်လောကသားတွေကအခုဆိုရင်ကျိုးတို့ကိုတုတ်တင်မှုအတွက်တကယ်ချင်းပဲရေးလိုက်ရှာနေကြတာလေဒီကိစ္စကိုကျွန်မသိပါတယ်မင်းသိရမှာပေါ့ဝါဖုံးတော်အဖြေတော်တိုင်းသမားတွေလက်ချက်ပြီးသွားတယ်မလားကျုပ်လည်းမြို့ပေါ်မှာပေါ်ပေါ်ထင်ထင်နေလို့မဖြစ်တော့တနည်းအားမှာရှောင်ပုံးနေရလိမ့်မယ်ကျိုးတို့ဖွဲ့ကခြံတဲ့သူတွေလည်းတယောက်ပြီးတယောက်တုတ်တင်ခံနေရတယ်မကြခင်ကျုပ်လည်းရောက်လာမှစိုးရင်ရတယ်ကောင်းပါပြီဒါဆိုရင်ကျမတို့သားမီးဒီမှာခဏနာပြီးထွက်သွားပါမယ်ဟာပေချင်းမင်းတို့သားမီးကိုလက်မခံနိုင်တာကျုပ်စိတ်မကောင်းပါဘူးဒါပေမဲ့ဘလို့မှမဖြစ်နိုင်လို့ဆိုတော့မင်းသဘောပေါက်ပါကျမသဘောပေါက်ပါတယ်ချုံရံကအစားချက်ယူလာပေးပြီးပေချင်းတို့လည်းဟမ်ဆောင်နိုင်တော့ပဲအားရပါရစားတောက်လိုက်ကြပါတယ်ပြီးနောက်ချုံရံကငွေစားတချို့ထုတ်ပေးပါတယ်မင်းတို့သားမီးနားခိုစရာနေရာမရခင်သုံးဖို့အတွက်ယူထားလိုက်ကျေးဇူးပါပဲမင်းတို့သားမီးဒီတိုင်းရှောက်သွားနေကြမယ့်အစားမြောက်ပိုင်းကိုသွားရင်ကောင်းနိုင်မယ်မြောက်ပိုင်းကိုသွားလို့ကျမတို့လည်းထူးမှာလားထူးနိုင်နေမြောက်ပိုင်းမှာဝါဖုံးရဲ့မိတ်ဆွေတချို့ရှိတယ်သူတို့မင်းကိုကူညီကြလိမ့်မယ်ဒီလိုဆိုတော့သွားရမှာပေါ့ဒါပေမဲ့ကျမယောက်ျားရဲ့မိတ်ဆွေကြီးဘယ်သူဘယ်ဝါဆိုကျမသိချင်တယ်မြောက်ပိုင်းကလူတွေကကျုပ်တို့နဲ့ရင်းနှီးကြတာမဟုတ်ဘူးဝါဖုံးနဲ့ပဲရင်းနှီးတာဝါဖုံးခဏခဏပြောဘူးတဲ့လုံညီနောင်းဆိုတာရှိတယ်တခြားလူတွေတော့ကျုပ်မသိဘူးလုံညီနောင်းဆိုတဲ့နာမည်ကိုပဲမှတ်မိတယ်အဲဒီနောက်မှာတော့ပေချင်းတို့ကချုံးရံကိုနှုတ်ဆက်ပြီးထွက်လာခဲ့ပါတယ်ဒီအချိန်မှာပဲတခွက်ခွက်ဆိုတဲ့မြင်းခေါ်တဲ့နေကျေလောင်စွာနဲ့ထွက်ပေါ်လာပြီးတော့မှမြင်းစီသမားတို့ဒုံဆိုင်လာတာကိုတွေ့လိုက်ရပါတယ်ချုံးရံရဲ့အိမ်ကိုချက်ချင်းပဲဝိုင်းထားလိုက်ကြပါတယ်ချုံးရံမင်းထွက်လာပြီးဖမ်းခံကောင်းမယ်သူတို့ထဲကတယောက်ကအော်ပြောလိုက်ပါတယ်သူတို့သားမီးကတော့လက်မတင်လေးပဲလွတ်မြောက်လာခဲ့တာမဟုတ်ပါလားသူတို့သာချုံးရံရဲ့အိမ်ထဲမှာရှိမယ်ဆိုတော့ဒုက္ခရောက်မှအသေးကြပါပဲပေချင်းလည်းရုတ်တရက်မထွက်သွားသေးပဲနဲ့ခလန်းလန်းကနေပြီးမရောက်မလဲအကဲခတ်နေပါတယ်ချုံးရံမင်းထွက်မလာဘူးဆိုရင်ငါတို့ဝင်လာရမယ်ဒါသမားတို့ဓာတ်တွေကိုဆွဲထုတ်လိုက်ပါတယ်ဒီနောက်မှာတော့အိမ်ကြီးကိုကန်ကြောက်ဖွင့်ပြီးအိမ်ထဲပြင်းဝင်သွားကြပါတယ်အဲ့ဒီအချိန်မှာပဲတိုက်ခိုက်တဲ့နေထွက်ပေါ်လာပါတော့တယ်ပြီးရင်တော့မှတော့ပြန်ပြီးတိတ်ဆိတ်သွားပါတော့တယ်အိမ်ထဲကိုပြင်းဝင်သွားတဲ့တိုင်းသမားတွေပြန်ထွက်မလာပါဘူးအဲ့ဒီကအပြင်ဘက်ကတိုင်းသမားတွေကမကြည်မနှက်ဖြစ်သွားပြီးတော့မှချုံးရံကိုချမ်းသာပြီးတော့မဖြစ်ဘူးဟုတ်တယ်ဆုံးမကြမယ်အဲ့ဒီနောက်မှာတော့တရားတစ်ခွန်းပြောပြီးအိမ်ထဲကိုပြင်းဝင်သွားပါတယ်အခုချိန်မှာတော့အားလုံးကအိမ်ထဲကိုဝင်သွားကြတာဖြစ်ပါတယ်အိမ်ထဲမှာတော့ပြင်းထန်တဲ့တိုက်ပွဲတွေဖြစ်ပေါ်လာပြန်ပါတော့တယ်မကြခင်မှာပဲအိမ်ထဲကအော်ဟစ်စူညံတန်နေတဲ့အတူတူလူတယောက်ပြေးထွက်လာပါတယ်အဲ့ဒီလူတွေကတော့ချုံးရံနဲ့အတူတူချုံးရံနောက်ကလူတွေပဲဖြစ်ပါတယ်ချုံးရံဟာအဝတ်စားတွေစုပ်ပြဲလို့ဒဏ်ရာတွေကရတကူလုံးလဲသွေးချင်းချင်းနီးနေပါတယ်ချုံးရံအပြင်ကိုရောက်တော့အဝတ်စားလေတိုးတန်တဲ့အတူလူရဲတစ်ခုကချက်ချင်းရောက်လာပြီးလမ်းပိတ်ဟန်ထားလိုက်ပါတယ်အဲ့လူကိုမြင်တော့ပေချင်းခေါင်းထဲမှာမိုက်ခနဲ့ဖြစ်သွားပြီးလဲကြမတက်ဖြစ်သွားပါတယ်ဝါကူကမေမေးဆိုပြီးကြပြကြရာဖေးကူလိုက်ရပါတယ်အဖြူရောင်ဝတ်ထားတဲ့သူကလမ်းပိတ်ထားလိုက်တဲ့အတွက်ချုံးရံဒေါသချောင်းချောင်းထွက်သွားပါတယ်သေးချင်းမိတဲ့အော်ငေါ့ပြီးဓာတ်တလက်နဲ့တရချမ်းတိုက်ခိုက်လိုက်ပါတယ်ဒါပေမဲ့အဖြူရောင်တဲ့လူကလက်တစ်ဖက်ဆန့်ထုတ်လို့ချုံးရံရဲ့လက်ထဲကဓာတ်ကိုလူယူလို့ပြန်ပြီးတော့မှထိုးလိုက်ပါတယ်ဒါကချုံးရံရဲ့ရင်ဝါမှာပြန်ပြီးဆိုင်ဝင်သွားခဲ့လို့ချုံးရံတယောက်ဆူးရှာဆောင်အောက်ဟဲ့လို့မြေပေါ်ကိုလဲကျသွားပါတယ်အဖြူရောင်ဝတ်ထားသူကချုံးရံတီးဆုံးသွားပြီမဲ့လည်းဘလို့မှခံစားရဖို့မပေါ်ပါဘူးအဲဒီနောက်မှာတော့ချုံးရံကိုကြောခိုင်းပြီးပေချင်းနဲ့သားမိရှိရဘက်ကိုမျက်နှာချင်းဆိုင်ရှောက်လာပါတော့တယ်ပြီးရနောက်မှာတော့ဒီမှာတိုက်ပွဲတွေဖြစ်နေတာကလေးမြင်သွားလို့ထိတ်လန့်နေမယ်ဝဝေးရှောင်သွားတာကောင်းမယ်ပေချင်းလည်းစကားမပြောနိုင်ပဲခေါင်းညင်ကညှိပြလိုက်ပါတယ်အဲ့ဒီဖြောင်တဲ့လူကတော့ပေချင်းတို့သားမိကိုကြောခိုင်းပြီးခြေလမ်းချင်းချင်းနဲ့လမ်းထွက်သွားပါတော့တယ်လမ်းကြားထဲမှာရှင်းလင်းသွားပါပြီတိုက်ပွဲတွေကလည်းပြီးဆုံးသွားခဲ့ပါပြီပေချင်းကတော့မလုံမရရက်နေပါတယ်ချုံးရံကိုတုတ်တင်ရှင်းလင်းပြလိုက်တဲ့အဖြူရောင်ဝတ်ဆင်ထားသူကြောင့်သူမအတွေးနေပြီးချဲ့နေမိပါတယ်အဲ့ဒီသူကတော့တောင်ကျွန်းရာစာပူထင်းဟွာဖြစ်ပါတယ်ပူထင်းဟွာချုံးရံကိုတပ်ပစ်လိုက်တယ်လို့ဝါဖုံးကိုလည်းတပ်ပစ်ခဲ့တာဖြစ်ပါတယ်သူမရောဝါကူပါတောင်ကျွန်းရာစာပူထင်းဟွာကိုကောင်းကောင်းမှတ်မိနေပြီမဲ့ပူထင်းဟွာကသူတို့ကိုမသိတဲ့အတွက်ကံကောင်းနေပါတယ်မိမိဟိုလူကြီးထွက်သွားပြီသမီးတေးသေးချာချာမှတ်တာအဲ့ဒီလူကြီးဟာသမီးဖေဖေကိုဦးလေးချုံးရံကိုပါတပ်ပစ်လိုက်တယ်သမီးကြီးလာတဲ့တနည်းကြတယ်သူ့ကိုတုတ်တင်ပြရမယ်
စိတ်ချပါမိမိဝါကူကခရီးပေးလိုက်ပါတယ်မိမိတို့မြောက်ပိုင်းကဖေဖေမိတ်ဆွေစီကိုတွားကြမယ်သူတို့ကကူညီမှာပါကဲသွားစို့ပေချင်းနဲ့ဝါကူတို့နှစ်လတိုင်တိုင်ခရီးနှင်လာပြီးတော့မြောက်ပိုင်းကိုရောက်ရှိခဲ့ပါတယ်ဟွမ်တုံမြို့ကတော့မြောက်ပိုင်းမှာထင်ရှားတဲ့မြို့တစ်မြို့ပါပေချင်းတို့ဟွမ်တုံမြို့ကိုရောက်တော့ခေတ္တအနားယူပြီးစားတောက်လိုက်ပါတယ်ဒီနောက်မှာတော့လူဝင်ကြီးတောင်ကိုလိုက်လံရှာဖွေကြပါတယ်လူဝင်ကြီးတောင်ကတော့မြောက်ပိုင်းမှာစိုးသွမ်းတောင်းချမ်းနေတဲ့အနက်ရောင်တိုင်းသမားတွေဖြစ်ပါတယ်ပေချင်းတို့သားမိလမ်းကြားတစ်ခုအတွင်းကိုဝင်လိုက်ပြီးမကြခင်မှာပဲလူတယောက်တို့အနီးကိုရောက်လာပါတယ်အဲ့ဒီလူကမြင်းတစ်ကောင်လိုပဲရှည်မျိုးမျိုးမျက်နှာရှိပြီးတော့မှသွားပြီးပေါ်အောင်လဲပြုံးနေပါတယ်မြမကိုကြည့်ရတာတယောက်ယောက်ကိုရှာဖွေနေပုံရတယ်ဘသူ့ကိုရှာနေတာလဲကျုပ်ကူညီနိုင်ကူညီပြရစီကျမကလူဝင်ကြီးတောင်ကိုရှာနေတာလူဝင်ကြီးတောင်ဟုတ်ပါတယ်မြမတကယ်ထိထိကျဲတွေကိုတွေးချင်နေတာကိုဒါဆိုရင်တော့ကျုပ်လိုက်ပို့ပေးနိုင်ပါတယ်ကဲလာကျုပ်တော့လိုက်ခဲ့အဲ့နောက်မှာတော့သူဟာမြို့စုံမှာရှိတဲ့ခြံဝင်းပြက်ကြီးတစ်လုံးကိုခေါ်သွားပါတော့တယ်လူဝင်ကြီးတောင်ကဒီမှာနေတာလားဘယ်ရဒီမှာနေရမှာလဲလူဝင်ကြီးတောင်ကအထင်ကြီးကလူဆိုးကြီးတွေမြို့ရဆိုင်ကြီးမှာတကယ်တထေးတရွေကြီးကိုနေထိုင်ကြတာဒါဖြင့်ဘာကြောင့်ကျမတို့ဒီနေရာခေါ်လာရတာလဲမင်းတော်တော်ညံ့တာပဲမင်းစီကပစ္စည်းလိုချင်လို့လိန်ခေါ်လာတာအခုဒီမင်းမသိဘူးလားအော်ဒီလိုကိုကောင်းပြီလေရှင်လူလိုရရင်ယူနိုင်ပါတယ်မစိုးဝယ်မင်းမကြောက်ဘူးတင်တယ်အဲ့နောက်မှာတော့သတိထားပြီးတော့ဆိုရယ်ကျုံသွားတဲ့အတူပေချင်းစီကိုခုံဝင်လာပါတော့တယ်နှစ်ယောက်သားထိတ်တိုက်ရင်ဆိုင်မိလိုက်တာနဲ့ပေချင်းရဲ့မာယာအောက်မှာအဲ့ဒီလူစိမ်းရှုံးနေသွားပါတော့တယ်အော်ဟဲ့ညီညီတဲ့အတူအဲ့ဒီလူစိမ်းမြေပေါ်ကိုလဲကျသွားခဲ့ရပါတော့တယ်ဒီနောက်မှာတော့ပေချင်းတို့သားမီးနှစ်ယောက်တယောက်လက်တယောက်ဆွဲလို့တောင်ဝင်းတစ်ခုပေါ်ကိုတက်သွားကြပါတယ်တောင်ကုန်းပေါ်ကိုတက်သွားတော့လမ်းတစ်လျှောက်မှာရောင်စုံပန်းတွေဖူးပွင့်လို့တာယာလှပနေပါတယ်အဖိုးတယောက်ဟာတိတ်လုံးအိမ်လေးရှိမှထိုင်ကုန်တစ်လုံးနဲ့ထိုင်လို့စေးတံခဲရင်စာဖတ်နေပါတယ်ပေချင်းကဥညွတ်လိုက်ရင်နဲ့ကျမတို့တော်လန်းကဖြတ်သွားရင်နဲ့ဒီတောင်ကုန်းလေးပေါ်မှာအိမ်လေးတစ်လုံးရှိနေအောင်တွေ့လို့စိတ်ဝင်စားတာနဲ့လာခဲ့မိတာပါအဖိုးကပြုံးလိုက်ပြီအော်မင်းတို့ကရဝေးကလာကြတဲ့သူတွေပဲကျုပ်ပြောတာမှန်ရဲ့လားမှန်ပါတယ်ကျမတို့ကမြေလက်ပိုင်းကလာခဲ့ကြတာဒါကြောင့်တောင်ကုန်းလေးပေါ်ကိုတက်လာရဲကြတာပေါ့အကြောင်းသိတဲ့လူတွေကတော့တက်မလာရဲဘူးကွရှင်အေးဘယ်သူမှဆိုဒီအနီးတစ်ဘက်ကိုမလွဲမရှောင်တာရောက်လာရင်တော့ကျုပ်ရဲ့တောင်ကုန်းလေးနဲ့ဝေးရှောင်သွားတတ်တယ်အဖိုးကနှစ်လူပွဲကောင်းတဲ့ဥပဒေရုပ်ပိုင်ရှင်ဖြစ်ပါတယ်သဘောမလုံးကောင်းတဲ့အသွင်လည်းရှိပါတယ်ကျမတို့အကြောင်းမသိလို့လာခဲ့ကြတာပါဦးကိုနှောက်ယှက်သလိုဖြစ်သွားရင်ခွင့်လို့ဖို့တောင်းပန်ပါတယ်ဟုတ်တယ်ဘဘရဲ့သမီးတို့လည်းတောင်ကုန်းလေးတစ်ခုပေါ်မှာအိမ်ဆောင်နေကြတာလေဒါသာရရှိပြီးတော့မှပျော်စရာကောင်းတာဒီနေရာရောက်တော့သမီးတို့အိမ်ကလေးနဲ့တူလို့တက်လာကြည့်မိတာလက်ဆက်တော့ဒီလိုကိုငါမြေးကတွက်လက်ချက်ချပြီးချစ်စရာကောင်းတယ်ဘဘစီလာပါဦးတော်ကိုချစ်စရာကောင်းတဲ့ငါမြေးလေးပဲကဲငါမြေးခဏတိုင်ဘဘမုံသွားယူစကားဆုံးတော့အဖိုးကအိမ်ထဲဝင်သွားပါတယ်ဘေးချင်းကသမီးမမေတို့ဒီနေရာကအမြင်မြန်သွားမှဖြစ်မယ်အိုးရောက်လာမှာတော့အေးစစ်စစ်ပေါ့အဖိုးကမုံကြောက်တွေယူလို့အိမ်ထဲကပြန်ထွက်လာရင်ပြောပါတယ်သူ့ရဲ့လှုပ်ရှားမှုကအံ့ဩစရာကောင်းအောင်ပဲလျင်မြန်တွက်လက်နေပါတယ်ဒီဖိုးရဲ့တိုင်းပညာကထိတ်တန်းအစ်စ်တက်တောင်မှတာလွန်နေတာကိုပေချင်းနားလည်လိုက်ပါတယ်ခင်ဗျာမြေဆောင်ခံမှန်းခဲ့တဲ့လူတစ်ယောက်ပဲသူကသမီးလေးဝါကူတကယ်ပဲကျဉ်းကျဉ်းနာရှိနေပုံပဲကျေးဇူးပဲနော်ဘဘဝါကူကကျေးဇူးတဲ့စကားပြောပြီးမုံနေစားလိုက်ပါတယ်မင်းမဒီလိုသမီးလေးတစ်ယောက်ရထားတာကံကောင်းတာပဲကျုပ်ကငယ်တုန်းကတည်းကအတိုင်းလောကတွေရောက်ခဲ့တယ်ပြန်ပဲကဲတဲ့လူတစ်ယောက်ဖြစ်လာအောင်ကြိုးစားရင်းနဲ့အချိန်ကြီးကုန်ခဲ့တယ်ကျုပ်ကအိမ်အောင်မပြုတ်ဘူးတပည့်မမွေးဘူးဒါကြောင့်ဒီရွယ်ရောက်တဲ့ဒီတယောက်တည်းနေခဲ့ရတယ်ဒါကတလေတော့အထီးကျန်တဲ့ဝေနာကိုခံစားလို့စိတ်ပြက်မိပါတယ်မင်းတို့အခေခက်ရတာပြဿနာတစ်ခုကိုရှိနေလိမ့်မယ်လို့ကျုပ်ရိပ်မိတယ်ကလေးရဲ့အဖေနဲ့ပတ်သက်သလား तू ရောပါမလားဟုတ်လားဟုတ်ပါတယ် तू တည်သွားပါပြီအော်ဒါဆိုရင်ရှေ့ဆက်ဘာလုပ်မယ်လို့စိတ်ကူးထားလဲကျမတို့သားမီးအနေကင်းတဲ့တနေရာမှာခိုးပြီးတော့သမီးလေးကိုပြုစုပြုထားပါမယ်သမီးလေးကြီးလာတဲ့တနေ့တော့သူ့အဖေကိုတတ်သွားတဲ့ရန်သူကိုဆုံးမခိုင်းမယ်လို့ရည်ရွယ်ထားပါတယ်တော်တော်ကောင်းတဲ့စိတ်ကူးပဲမင်းကခင်မွန်းတဲ့အတွက်အသက်ဆုံးမှာဝင်မလေးပေမဲ့သမီးငယ်ရှိရဲ့အတွက်မျောတွေးပြီးထွက်ပြေးလာခဲ့တာမဟုတ်လားဒါတဲ့ဒီရက်ကိုမင်းတို့ပြေးလာတာမင်းတို့မှမိတ်ဆွေတယောက်ရှိနေဦးမလားအဲ့ဒီမိတ်ဆွေတွေကဘယ်သူတွေလဲလူဝင်ကြီးတော့မှာပြည်ချင်းကလွတ်ကနေပြောပြီးမှအမှန်တိုင်းမပြောသင့်ဘူးလို့သတိပြုလိုက်မိပါတယ်လက်ဆက်သက်တော့လူဝင်ကြီးတော်ရဲ့မိတ်ဆွေကိုသူတို့ညီကိုလည်းမစိုးပါဘူးဒါပေမဲ့သူတို့မှရှိတဲ့တိုင်းပညာထက်ပို့ပြီးတော့မှကြွားနေကြတာကခက်တယ်ဒီနေမှာတော့သူတို့ထက်တိုင်းပညာတာတဲ့သူကရှားနေတဲ့ခါကျထင်တိုင်းကျင်းနေတာပေါ့ဦးနေတဲ့နဲ့ဒီတောင်ကုန်းအနီးတစ်ဝိုက်ကိုဘယ်သူမှမလာဘူးဆိုတာဘာကြောင့်လဲကျမခုလိုမိတာစိတ်မဆိုးပါနဲ့ကိစ္စမရှိပါဘူးအားလုံးကကျုပ်ကိုကြောက်နေကြတာလေ
ကျုပ်ကလည်းစိတ်ထဲမထင်သလိုလုပ်တာဘူးအားလုံးကြောက်ကြတဲ့လူဝင်ညီနောင်တော်မှကျုပ်ရဲ့တောင်ကုန်းသားကိုမလာရေးကြအောင်ဒါဆိုရင်ဥပဒူဆိုတာသိခွင့်ရှင်သိပြရစီကလေးမလေးမျက်နှာနဲ့ကျုပ်ပြောလိုက်ပါမယ်ကျုပ်နာမည်ထင်းစုချူးလို့ခေါ်တယ်တိုင်းလောကသားတွေကကျုပ်ကိုမပြောလဲမနဲ့မင်းတို့ရောက်လာလို့ကျုပ်ကလည်းစကားပြောပေါ်ရတာအတော်ဆင်ပြေသွားတယ်ဒါပေမဲ့ကျုပ်အေးချင်းချင်းနေရတော့မှမထင်ဘူးကဲမင်းတို့နှစ်ယောက်အိမ်ထဲဝင်နေလိုက်ကြအောင်နောက်ထပ်ရောက်လာတဲ့သူကိုဧည့်ခံလိုက်အောင်မယ်ဒီနောက်မှာတော့ထူးခြားမှုရှိနေပြီဆိုတာကိုပြည်ချင်းသဘောပေါက်လိုက်ပါတယ်ဝါကူခေါ်လို့အိမ်ထဲကိုဝင်လိုက်ပါတယ်ဒီအချိန်မှာပဲတောင်ကုန်းလေးပေါ်ကိုလူတစ်ယောက်ပြေးတက်လာတာကိုမြင်တွေ့လိုက်ရပါတယ်တောင်ကုန်းပေါ်ကိုရောက်တော့အဖိုးကိုထင်းစုကျူးစီကိုတရောတော့မှပြေးလာရင်ဆရာကြီးကျုပ်ကိုကယ်ပါဦးလူဝင်လေးပါလားမင်းဘာဖြစ်လာတာလဲပြောစမ်းပါဦးတောင်ကျိုးတိုင်းရစာပူထင်းဝါရောက်ပြီးတော့လိုက်ပြီးတိုက်ခိုက်နေလို့ကျုပ်ရဲ့အကူလူဝင်ကြီးတိတ်ဆုံးသွားပြီကျုပ်လည်းအသက်လွန်ပြီးထွက်ပြေးလာခဲ့ရတယ်ကျုပ်ကိုကယ်ပါဦးဆရာကြီးတောင်ကျိုးရစာကဒီနေရာထိလာပြီးတော့မှတောင်ချမ်းရဲရနေတဲ့တတိမဟုတ်ဘူးကျုပ်ကတောင်ကျိုးကလူတွေနဲ့တွေ့ကြနေရတယ်အတော်ပဲအဲ့ဒီချိန်မှာပဲဝတ်စားလေတိုးတန်နေနဲ့လူတယောက်တောင်ကုန်းပေါ်ကိုရောက်လာပါတယ်သူကတော့တခြားမဟုတ်ပါဘူးတောင်ကျွန်းသားရစာပူထင်းဟွာဖြစ်ပါတယ်တောင်ကျွန်းကလူတွေတော်တော်တက်တီကောင်းနေပါလားခမည်းကတွေးလက်ထင်းစုကျူလားသိမှန်တာပေါ့ကွာမင်းစရာရဲ့မိတ်ဆွေဟောင်းကြီးတွေပေါ့အဖြူအောင်တိုင်းလောကမှာရှောင်းလင်ခန်းချုပ်ဝူတန်ခန်းချုပ်စတဲ့ထေတီတိုင်းအကျော်မိုးတွေရှိကြတယ်လို့ပဲအနက်အောင်တိုင်းလောကမှာဆိုရင်လည်းထိတ်လန့်တုံးလို့ရတဲ့ထေတီတိုင်းသမားတွေရှိပါတယ်အဲ့ဒီတိုင်းသမားကြီးတွေမှာတွေးလက်ကတော့တယောက်အဖအဝင်ပါမထင်သလိုသူဟာလူသက်ဖို့လည်းဝန်မလေးတဲ့သူဖြစ်ပါတယ်တွေးလက်ထင်းစုကျူးတွေးကြရုံကြံတယ်တွေးရင်းတဲ့လူဟာတောင်ကျွန်းတိုင်းရစာနဲ့ရှင်ပြန်ပြီးတော့တိုင်းတစ်ခွက်စီအရေးနေခဲ့ကြပြီးနောက်ပိုင်းမှာတိုင်းလောကကနေပျောက်ကွယ်သွားပါတယ်တောင်ကျွန်းတိုင်းရစာကတော့တောင်ကျွန်းရစာပူထင်းဟွာရဲ့ဆရာဖြစ်ပါတယ်တောင်ကျွန်းတိုင်းဆရာကတော့ကွယ်လွန်သွားခဲ့ပါပြီပူထင်းဟွာဆရာမရှိတော့တဲ့နောက်ပိုင်းတောင်ကျွန်းရစာဆိုတဲ့ဘွယ်တူကိုခံယူခဲ့တာဖြစ်ပါတယ်မင်းရဲ့ဆရာကကျုပ်ရဲ့တသက်တာမှာတော့ချီးကျူးစရာအကောင်းဆုံးလူတစ်ယောက်ပဲဒါပေမဲ့သူသေးတာဆောသွားတယ်သူအသက်ရှင်နေဦးမယ်ဆိုရင်တော့ကျုပ်ကသူ့ကိုရှင်ပြန်အနိုင်ယူလို့ရတာပေါ့ဆရာမရှိတော့ပေမဲ့ကျွန်တော်ကဆရာရဲ့ကိုစားရှင်ပြိုင်မဲဆိုရင်ကိုဘလို့သဘောရတယ်လဲသိချင်ပါတယ်မင်းကပြေးချင်နေတာကိုခင်ဗျားတို့၃ယောက်ကပျောက်ကွယ်သွားခဲ့ပြီမဲ့တနေ့နေ့မှာတော့တိုင်းလောကကိုဒုက္ခပေးမှုပြန်ပြီးပေါ်လာနေတာကြောင့်မလို့တားဆီးသွားဖို့ဆရာကမှားထားခဲ့တယ်မင်းဘယ်လိုဟန်တားမလဲဆိုတာကျုပ်သိချင်တယ်ကောင်းပြီသတိထားဗျာပူထင်းဟွာလက်ဝါးနှစ်ဖက်မှာအတွင်းရည်စူးစီးလို့စတင်ပြီးတော့မှတိုက်ခိုက်ပါတော့တယ်အခြေအနေတွေကရှုပ်ထွေးသွားပါတယ်လူရိပ်တွေကလည်းရှုပ်ထွေးသွားခဲ့ပါတယ်ဒီအချိန်မှာပဲအလစ်ချောင်းတိုက်ခိုက်ခဲ့တဲ့လူဝင်လေးကလည်းပူထင်းဟွာရဲ့လက်ချက်မိလို့မြေပေါ်ကိုလဲချပြီးတုတ်တော့မလုပ်တော့ပါဘူးထင်းစုကျွန်းနဲ့ပူထင်းဟွာတို့နောက်ကိုပြန်လို့ဆုတ်သွားပါတယ်ပူထင်းဟွာကဦးညွတ်လိုက်ပြီးတော့ခမည်းရဲ့တိုင်းပညာကတော်တော်ကိုကြီးကျူးစရာကောင်းပါတယ်နောက်မှပြန်တွေ့ကြသေးတာပေါ့စကားဆုံးတွေကခြာကနေလှည့်ထွက်သွားပါတော့တယ်ထင်းစုကျွန်းကတော့ဓာတ်မြင့်ချင်းမလုပ်ပါဘူးပူထင်းဟွာလည်းခဏအတွင်းမှာပဲအဝေးကိုရောက်ရှိလို့မြင်ကွင်းကနေပျောက်ကွယ်သွားပါတယ်ဒီကမှာပဲထင်းစုကျွန်းဟာပေချင်းရှိရဘက်ကိုလှည့်လို့ကျုပ်ကကြောင့်သူ့ကိုလှုပ်ပေးလိုက်ရတယ်လေလို့မင်းတွေးနေတယ်မလားကျုပ်ကတောင်ကျွန်းရာစာပူထင်းဟွာရဲ့ဆရာကိုတိုင်းတစ်ခွက်အရေးနေငယ်ဒါကြောင့်ကျုပ်ရဲ့ပညာကိုလူလေသေးမရှိပြည့်စုံနေအောင်တောင်ကျွန်းတိုင်းဆရာကိုအနိုင်ရှင်နိုင်အောင်လို့နှစ်ဒီအကြာကြီးစူးစမ်းခဲ့ပေမဲ့ခုချိန်ကြီးဘာမှအရာမထင်ဘူးဒါကြောင့်လည်းတိုင်းလောကလေးကိုမထွက်ပဲနဲ့စမ်းမြုပ်နေရသေးတာကျုပ်သူ့ကိုမရှင်နိုင်ဘူးအခုဒီလူရာသူ့ဆရာထက်တောင်မှလက်ဆောင်ထက်နေတယ်ကျုပ်တို့ကအရေးနေခဲ့တဲ့တိုင်းခွက်တွေကိုပြုပြင်ပြီးတော့မှအနိုင်ယူနိုင်မယ်တိုင်းခွက်ရဖို့အတွက်အချိန်ကုန်ခံပြီးစူးစမ်းနေရချိန်မှာသူ့ရဲ့တိုင်းပညာကတော့စားတဲ့တပူတိုးတက်လာခဲ့တယ်သူ့ရဲ့တပည့်ကိုထိုက်တဲ့လက်ဆင့်ကမ်းပေးနိုင်တယ်ကျုပ်ရဲ့ရည်ရွယ်ချက်ဘယ်တော့မှအောင်မြင်နိုင်တော့မှာမဟုတ်ဘူးတော်တော်ကိုဝမ်းနည်းစရာကောင်းတာပဲထင်းစုကျွဲခန္ဓာကိုတစ်စက်တုံသွားပါတယ်ဒီနောက်မှာတော့ဝုံးနေပဲမြေပေါ်ကိုအယုတ်ကျိုးပြက်လဲကျသွားပါတယ်ထင်းစုကျွဲဟာတောင်ကျောင်းသားရစာပူထင်းဝါရဲ့လက်ချက်ကြောင့်ဒဏ်ရာရှိသွားတယ်ဆိုတာကိုပေချင်းသဘောပေါက်သွားပါတယ်ချက်ချင်းပဲပြေးသွားလို့ဖေးမပွေ့ထူလိုက်ပါတယ်၃ရက်လုံးလုံးပေချင်းဂယူးဆိုင်ပြီးပြုစုပြီးမှထင်းစုကျွဲထူထောင်ဖြစ်လာပါတယ်မင်းတို့သားမီးကကျုပ်ကိုကူညီခဲ့ကြတာပဲဦးလက်ခံမယ်ဆိုရင်ကျမတို့ဒီမှာနေပြီးတော့ဦးကိုပြုစုပြရစီတခြားသွားစရာနေရာလည်းမရှိလို့ပါမင်းတို့နေမယ်ဆိုရင်နေလို့ဖြစ်ပါတယ်ပူထင်းဝါလာပြီးနောက်ဆက်မှာကိုမစိုးရင်နဲ့သူမလာရဲတော့ဒီကထွက်သွားတာနဲ့တောင်ကျွန်းကိုပြန်သွားမှသိကြတယ်သူကတောင်ကျွန်းကိုတကယ်ပဲပြန်သွားမှလားဟုတ်တယ်သူပြန်မှပြတ်တော့မယ်တိုင်းလောကထဲမှာဆက်ပြီးကြာစားဖို့စိတ်မချတော့ဘူးသူ့ရဲ့လက်ချက်ကြောင့်ကျုပ်ဒုက္ခရောက်ခဲ့တယ်လို့ပဲကျုပ်ရဲ့လက်ချက်ကြောင့်သူလည်းဒုက္ခရောက်သွားပြီမင်းနားမရှင်းမှုတင်တယ်ကျုပ်တို့နှစ်ယောက်ရှင်ပြန်လိုက်ကြတဲ့အခါပူထင်းဝါရဲ့တိုက်ခွက်တွေက
ကျုပ်ရဲ့အဓိကကျတဲ့သွေးကြောတွေကိုထိပြီးတော့မှတိုင်းပညာတွေအသုံးမပြုနိုင်တော့ဖျက်ဆီးပစ်လိုက်တယ်ကျုပ်တိုင်းပညာအသုံးပြုနိုင်တော့မှမဟုတ်ဘူးသွေးလက်ထင်းစုကျူးဆိုတာနာမည်ပဲကျန်ရတော့တဲ့သဘောပဲသူကဆက်ပြီးတော့မှမတိုက်ဘဲနဲ့ထွက်သွားတာကလေးသူ့မှာပြဿနာတစ်ခုရှိနေတယ်ကျုပ်တို့ရှင်ပြိုင်နေတော့လူဝင်လေးကဝင်ပြီးတော့မှတိုက်ခိုက်ခဲ့ကြတယ်မှတ်မိတယ်မလားအဲ့ဒီလူဝင်လေးကြောင့်မလို့ပူတင်ဝါရဲ့တိုင်းအသုံးချတဲ့အစီအစဉ်မှာအနှောက်အယှက်ဖြစ်သွားတယ်ကျုပ်ရဲ့တိုင်းပညာကိုဖျက်ဆီးပစ်ဖို့စနစ်တကျတိုက်ခိုက်နေချိန်မှာနှောက်ယှက်ခံလိုက်ရတော့သူ့ရဲ့အတွင်းရပညာကိုထိခိုက်တော့ပုံရတယ်ဒါကြောင့်သူထွက်သွားတာကျုပ်ကတော့တိုင်းပညာအသုံးပြုလို့မရနိုင်တော့ဘူးတောင်ပိုင်းတိုင်းဆရာရဲ့တပည့်တောင်ပိုင်းရာဇာပူထင်းဝါလည်းပဲတိုင်းပညာအသုံးပြုဖို့အခက်အခဲကြုံသွားပြီကျုပ်အနိုင်မရလိုက်ပြီမဲ့ကျင်းတဲ့ဆရာတော့ကောင်းတာပဲတွေးထားနဲ့တွေးရင်းနဲ့သာတိုင်းလောကမှာပေါ်ပေါက်လာမယ်ဆိုရင်တော့ပူထင်းဝါဘာမှတက်နိုင်တော့မှာမဟုတ်ဘူးတောင်ကျုံးကလူတွေကိုဆုံးမပြီးပြီဆိုရင်တိုင်းလောကကိုလွှမ်းမိုးဖို့ဆိုတာမခင်းတော့ဘူးလေတောင်ကျုံးကိုမျိုးဖြုတ်ပြဖို့ကျမရဲ့သမီးလေးဝါကူရှိပါသေးတယ်မင်းကသူ့မျောလင့်ထားတယ်ဟုတ်လားသူကတကယ်ပဲဆွမ်းဆောင်နေမှသိကြတယ်ဘာကြောင့်လဲဆိုသူ့အတွက်ပြိုင်ဘက်ကင်းနဲ့တိုင်းပရပိုက်တဆူရထားလို့ဟေးတိုင်းပရပိုက်ဟုတ်လားဟုတ်တယ်ရှောင်းနေချောင်းကရလာခဲ့တာဘယ်မှာလဲပေချင်းကတိုင်းချမ်းကိုထုတ်ပေးလိုက်ပါတယ်ထင်းစုကျူကချက်ချင်းယူကြည့်ပြီးစကားမပြောတော့ပါဘူးတိုင်းပညာကိုစိတ်ဝင်စားသွားလို့အားလုံးကိုမေ့လျော့သွားပါတယ်ထင်းစုကျူကအဲ့လိုနဲ့9ရက်လုံးဘယ်သူနဲ့မှစကားမပြောပါဘူးအခြေရှိသဖြင့်တိုင်းပရပိုက်ကိုပဲစိတ်ဝင်စားစွာနဲ့ဖက်စုလေ့လာနေပါတယ်ဒီလိုနဲ့9ရက်မြောက်တဲ့နေ့ညနေပိုင်းကိုရောက်တော့ဒီတိုင်းပရပိုက်ကိုသာကျုပ်စောစောစီးစီးရခဲ့မယ်ဆိုရင်တိုင်းလောကတစ်ခုလုံးကျုပ်ရဲ့ခြေဖွားအောက်ကိုရောက်လာမှာအမှန်ပဲပရပိုက်ကတိုင်းလောကမှာအသုံးပြုနေတဲ့တိုင်းပညာရဲ့အသီးသီးရဲ့လျှို့ဝှက်ချက်တွေကိုထုတ်ပေါ်ထားတယ်တိုင်းအနှစ်သာရတွေကိုထုံနှုတ်ပေါင်းပြီးတော့မှဆွဲဆုံးပရိသတ်တိုင်းခွက်တွေစီရင်ထားတယ်ကွဒါဖြင့်ကျမသမီးလေးကံကောင်းတယ်လို့ဆိုရမှာပေါ့နော်ဟုတ်တယ်ကျုပ်ကတိုင်းပညာအသုံးပြုလို့မရနိုင်တော့ပေမဲ့ပရပိုက်ဘောကတိုင်းပညာကိုတော့သင်ကြားပေးဖို့ဖြစ်နိုင်ပါသေးတယ်ကျုံမလုပ်နိုင်ခဲ့တဲ့အလုပ်တွေကိုသူလုပ်နိုင်မယ်ဆိုရင်တော့ကျေနပ်စရာပါပဲမင်းတို့သားမင်းနဲ့ဆုံတွေ့ရတာရှိရစက်ပါပဲတောင်ကျုံးကလူတွေကိုမျိုးဖြုတ်ပြီးလို့ဆိုနိုင်တယ်မင်းရဲ့သမီးကိုကျုပ်ဥဆောင်ပြီးတော့မှတိုင်းတင်ပေးမယ်မင်းကျေနပ်တော့ကောင်းပါပြီရှင်ကျမသမီးလေးကြီးပြင်းလာတဲ့တနေ့ပူထင်းဝါကိုဆုံးမနဲ့ကျမသိပြောပါပြီစိတ်ချပါပူထင်းဝါသာမကောက်ဘူးတောင်ကျုံးတစ်ခုလုံးကိုဖျက်ဆီးပြစ်နိုင်လိမ့်မယ်သိကောင်းတာပေါ့ရှင်တောင်ကျုံးပေါ်မှာအညိုကြီးသူနှစ်ယောက်ပူပေါင်းသွားကြပြီဖြစ်ပါတယ်သူတို့ရဲ့လက်ထဲမှာတော့ရှောင်းလင်ချောင်းကတိုင်းအနှိမ့်ချုပ်ပရပိုက်ရှိနေပါတယ်တောင်ကျုံးရဲ့ကံကြမ္မာကတော့ဘယ်လိုလာမလဲမသိရတော့ပါဘူးပူထင်းဝါတောင်ကျုံးဆန်အိမ်ကိုပြန်ပြီးတော့မှရောက်ရှိလာခဲ့ပြီဖြစ်ပါတယ်ချောင်းစုတန်းအဆက်မပြတ်ထွက်ပေါ်နေပါတယ်ဇနီးတဲ့ရှင်ရင်ကအနီးကနေပြုစုနေပါတယ်အခုစီးတစ်ခွက်တောက်လိုက်ပါဦးပူထင်းဝါကစီးဝက်ကိုယူပြီးတော့မှမောတောက်လိုက်ပါတယ်ကျေးဇူးပဲညီမအခုဒီတိုင်းနေမယ်စားတိုင်းလောကလည်းပြန်သွားပြီးတော့မှကျင်းနေသမားတို့ကြီးစီမှာစေကူသမှုခံရင်မကောင်းဘူးလားမဖြစ်ဘူးညီမဘာမှအကြောင်းတော့မှမဟုတ်ဘူးကျုပ်ရဲ့ဝေဒနာကဘလို့မှတတ်တာပျောက်ကင်းသွားစရာအကြောင်းမရှိဘူးကျုပ်ကဆရာလက်ထက်ကလေးကတိုင်းလောကကိုဖျက်ဆီးဖို့ကြိုးစားနေခဲ့တဲ့အနိုင်အောင်တိုင်းထိပ်သီး3ယောက်ထဲကသွေးလက်နဲ့တွေ့ရတာသွေးလက်ကိုဆုံးမဖို့ကြိုးစားနေတော့မှပဲလူဆိုးတယောက်ကဂျားဝင်ရှုပ်ခဲ့လို့အတွင်းရထုတ်ပေါ်လာတဲ့သွေးလမ်းကြောင်းတွေထိခဲ့သွားတယ်ညီမတီးအောင်ပုံမှန်လင်းလင်းပြောရရင်တော့ကျုပ်ရဲ့ခန္ဓာကိုယ်ရဲ့သွေးကြောတချို့ပျက်စီးသွားပြီးတော့မှအတွင်းရကိုလုံးဝအသုံးပြုလို့မရတော့ဘူးပူထင်းဝါရဲ့စကားကြောင့်ရင်ထိတ်လန့်သွားပါတယ်ကျုပ်ကငောင်းသွားတယ်ဒါကြောင့်လဲဆိုတော့ကျုပ်ရဲ့မျိုးဆက်သားလေးပူကျူးရှိနေလို့ပဲသားလေးကိုဂယူးဆိုင်ပြုစုစောင့်ရှောက်ရမယ်ကြီးလာတဲ့တနေ့မှာကျုပ်ရဲ့ခြေရာကိုနင်းပြီးတိုင်းလောကမှာရှမ်းရှမ်းတောက်ကြော်ကြားလာစေရမယ်အများကျိုးတိုင်းလောကအကျိုးတည်ဖို့ဆောင်ရတဲ့အဖြူအောင်တိုင်းသမားတစ်ယောက်ဖြစ်လာစေရမယ်ပူကျူးဟာလိမ္မာရေးချရှိတဲ့ကလေးတစ်ယောက်ဖြစ်ပါတယ်သူကအခြားကလေးတွေလိုပျော်ပါဆော့ကစားတာမျိုးမရှိပဲအချိန်ရှိသဖြင့်တိုင်းပညာကိုပဲအာယုံဆိုင်လေ့လာပါတယ်ပူထင်းဝါတောင်ကျုံတိုင်းပညာရက်တွေကိုပူကျူးကိုတင် जा နေချိန်မှာပဲသွေးလက်ထင်းစုယူစီကိုရောက်ရှိနေခဲ့တဲ့ဝါကူကလည်းရှောင်းလင်ပရပိုက်ကတိုင်းပညာရက်တွေကိုတင် जा နေရပြီဖြစ်ပါတယ်ပူကျူးနဲ့ဝါကူတို့ဟာရန်သူတွေအဖြစ်မွေးဖွားလာခဲ့ကြပါတယ်နှစ်ယောက်စလုံးကထိတ်တန်းတိုင်းပညာတွေသင်ယူခွင့်ရရှိနေကြပါတယ်သူတို့နှစ်ယောက်ကြီးပြင်းလာရင်ဘယ်လိုရှိကြမလဲစံကျင်မဲ့ရမှာရက်တည်နေကြသူတွေသူတို့အတွက်ဘယ်လိုကံကြမ္မာတွေဖြစ်လာကြမလဲအကယ်၍များတနေ့မှသူတို့နှစ်ယောက်တွေ့ဆုံနေကြမယ်ဆိုရင်ကိုတရက်တစ်လတစ်နှစ်နေ့ရက်နှစ်လအလီလီပြောင်းလဲသွားခဲ့ပါတယ်ပူကျူကဝါကူပါတဖြည်းဖြည်းကြီးပြင်းလာခဲ့ကြပါတယ်နှစ်ယောက်သားထမ်းမြက်တဲ့တိုင်းပညာကိုယ်စီလည်းရရှိခဲ့ကြပြီဖြစ်ပါတယ်ပူကျူရဲ့မိဘတွေဖြစ်တဲ့ပူထင်းဟွာနဲ့ရင်ရင်တို့ကွယ်လွန်သွားခဲ့ကြသလိုဝါကူရဲ့မိခင်ပေချင်းလည်းကွယ်လွန်သွားခဲ့ပါတယ်အော်စရာကတော့သွေးလက်ထင်းစုကျူကအသက်ရှိခဲ့ပါတယ်ထင်းစုကျူကဝါကူရဲ့အဖိုးအရင်ပမာဖြစ်လာခဲ့ပါတယ်ထင်းစုကျူဟာတောင်ကျုံးကလူတွေကိုအလွန်ကူမှမုန်းတီးနေပါတယ်
Wagu Gale, Paki Mazaki as a cargo, million Tomaro Mahobao. Wagu Yabi, Timing a piece on Lade Caro, Tesu Sugar, Tanoga with Silupu, Sompia like body. Eido get down at the Kili Bujuga leve, Tanoga was symbol to a jungle Poba Lage Barre. Tesu Jua, Wagu, Tanoga was Simba Meso and Lulaswa, Tola Lushan and Mamobene. Adazi and now she immune, Jodiam and Johnny, Biobiani. Mammy, may a Tanoga is Simba Meso, no, may a Chomo Lava Yuija, and now she immune Joanna. Did the Chapuro a true usai. Say Baba, Tamatri Tabame. Mammy time Baba Maga, Yejan Kushi. Takuga, Tanoga would Lamuna in it, Narugaro, Town Jongo, Chimomjibu. Me Suzumi Matame. Town Jonah the Renu near Naswin Nigera, Baba and Mahajadroji, Town Jon Tansia, Abi, Tutupe, Town Jon Yaza, Putin Wale, they son Tabi. Tajan Dodo Sana Biwabu Amluerobu. Tabi me Takushi Daga, Putinwama, Puchu Sure, Tati of Chanyake. Puju a parking at Tabinari, and we yatare. Piro to a Namita at the Nene Pujilime. Putima Masoma Layame, Puju Soma Lay, Nami Piesana, Piwa Valley Meque. Tiro, a diga jaraga, Taloga would not move. Nami a song of Jusa Sonyalime. Wagu. Taloga ma, Pion Dynamari, Subidoma, Lamatan Twin Jenny Dynamari was Soma Bidoma, Taloga would Lamun and Nilanku, Papa Sensami. Adija Narano. A few on Dynamari who threw a dombu and Nilane, Bioma, Taika Chimon Bioma, Talogama, Oza Tutome. Taloga will make out Warane, a few on Dynamani, Alunga Atin Gila, Sansom Biame. Agujala as a Gagaro, Wagu the Kama, Machabu as a Kaba. May a Diamond Timo Jala, ye, Taloga makes with Polame. A few on Dynamas of the Ludiga may be my one lame. May as a Gago, a linear Tala Jalime. Aragaro, a few on Dynamari. Let's have it. Narua Dinoga of Namu Subio, a few on Teddy Dynamari was single Shimpian Gejare. Dimari Yagabi now sono, Dinoga could only yes I have. Marugo Chimonjineriga, they are witty of trouble lager. Dilunero now so are showing here Amoga, Tawuting Hansa Juame. May I appear on Dynamari came down Josabio, Memu and Yaga Liza on Loame. Dinine, Dinoga of Lamuna Josame. Tesomo Yaulabi so that any Jano, Tea signing Bogua. May I be sharp your town with Piazibi Mesona. Luria Mew, Bama, Piojarma Mobu. Pio, Namu, now tell Yiji the Kisatu Mahome. Shall Jama Jagate Brabatica, Tanguatica, imitated a sort of many. Tamina Aya, Shimia Namu, Bedugama, Machine and Jaro. Tabi me, Nami Pina Nepata Piroma, change at Kushini. Aragaro, a twin happy Nabe. Babagura, Tamina, a domabu named Musuro, a twin of Lebian Willu Lemeyao. A twin of Bina, the Bibule candidate. Tajao, Tinoga de Uyoy, a Toya, Uzon Juza, Bima Janari Salo. Tizujua, Wagu, Chinas or Chile Bio, Tinoga, Blue Bebo Namu, Mesurabu, Apatia, Piosu Nivarone. The Kilibu Judia Kanamani Pinimare. Mamole Metale at the Kujama. Tokame. Lelu in on Chaja Biro Mesuala. Nablu Loa family. Machibu, Tinoga is Sinoma. Pujua, Tonjongani, Pimago, Yoshila, Pipiro. Yayaran do a two and penny valley. Torojang Imogini, Takuku Sound Mame. Sanisa never went like Bioma, Sawetaloma Mania, you like Bale. A bully Pamia Tom Samale. Tamina Hinabella Yan Towabi, by him a people. Aging Mame Sinema, Lubini Bioma. The other Sahara Mubine, Sabawan Kuma, the chat only on it to wine for Satawaraba. Teaching a Meduriga Joe to the Pietavale. Pujumi Manjo Tabima, Papita Valley. Sinego mainly of Lamwilaba. Tiago Kenya was in Tabi, Janet Nia was in Tadu. Ania water mainly going Nunidlu, a Longuma, Chomo Labavale. Kenya water mainly got able mainly of Pian Shibare. Era, the Tida Miji 1 lily megua, 3G 1 sina at the mili. Ha, commonly rochorabe. Dido than the trouble lavare. Tuname 1 lily la. Pujujini Roma be Siluniga. 3 the me 1 lingu, Siam Potago, cause some Pajabare. 3 the Mijaram Yana Laidaqua. Dilumionelli, designed by Shinga, 3G 1 sinaziga, which Chibiroma, Tisan Puena Aqua. Egua 3G 1 sinangaro, Tatamabione, said as Amagon, Chanarabe. To a Nogama Makamu to Zilongan in a Chivani Aqua. Pujule, Chala, women than a town, 3 will lavare. Tiname Machabare. Let's at the door, Pibi Pibiake Burawu. 3G 1 sina, Makandu de Opchetabu,
ပူကျူးကတိထားလိုက်တာဖြစ်ပါတယ်ဟူးမလွယ်ပါလားဒီချိန်မှာပဲဆိုင်လူလင်ရောက်ရှိလာပြီးတော့အကိုလေးဘာများအလိုရှိသေးလဲအမိန့်ရှိဘာမှမလိုတော့ဘူးကျုပ်ဖိုက်ဝပြီကဲဘယ်လောက်ကြလဲပြောကြာသိငွေပြီးပြီးဆံပြင်ကိုထွက်လာပါတော့တယ်အမတ်မတင်ဆိုင်ဘက်ကိုလှည့်ကြည့်မိလိုက်ပါတယ်ဒါပေမဲ့ဝန်လင်းလေးရဲ့အရေးအယောင်ကိုတော့မတွေ့ရတော့ပါဘူးပူကျူးလည်းတပ်ပြင်းချလိုက်ပါတယ်ပူကျူးဟာခီးဆက်လာရင်းနဲ့နေဝင်သွားတဲ့အတွက်အမောင်တို့စိုးမိုးလာပြီးတုပ်တစ်ခုမှအနားယူဖို့ဆုံးဖြတ်လိုက်ပါတယ်ဆောင်ညက်တဲ့ကိုမြေပေါ်ခင်းလို့လဲလျောင်းလိုက်ပါတယ်ချောမောလာပါတဲ့ဝန်လင်းလေးမျက်နှာလေးကိုမြင်အောင်နေမိပါတယ်မိန်းကလေးရဲ့မင်းပါကြောင့်ဒီလောက်တောင်လှနေရတာလေတောင်ကျုံဒေသမှာချောမောလာပါတဲ့မိန်းကလေးမြောင်များစွာရှိပြီးမြဲရင်မခုန်ခဲ့ဘူးပါဘူးအခုဝန်လင်းလေးနဲ့တွေ့ရတော့မှမကြုံစဘူးထူးကဲစွာနဲ့ခံစားနေရပါတယ်ငါတို့မြတ်တာတတ်ဝင်နေပြီလားဟူးမဖြစ်ပါဘူးလေငါတို့လိုတိုင်းသမားမျိုးဆက်တွေနဲ့ကိုယ့်တက်ချမ်းသာကြွယ်ရတဲ့တတိသမီးတယောက်ကဘယ်လိုလုပ်ပြီးညီးဆက်နိုင်မှာလဲသူ့ရဲ့ဖခင်မကွယ်လွန်မီပြည်မကိုတွားပြီးတော့မှတိုင်းလောကအကျိုးအများကျိုးဆောင်ရွက်ဖို့မှာကြားသွားခဲ့တာကြောင့်တောင်ကျွန်းကနေပူကျူးကထွက်လာခဲ့တာဖြစ်ပါတယ်အဲဒီအချိန်မှာပဲအဝေးကမြင်းခွာတဲ့နေမြင်းလဲပိန်းတဲ့နေကြားလိုက်ရပါတယ်ပူကျူးစိတ်ဝင်စားစွာနဲ့ကြည့်နေတော့မြင်းလဲကသူ့စီကိုဦးတီလာနေကိုတွေ့ရပါတယ်အသေးချာကြည့်လိုက်တော့အလွန်လှပတဲ့မြင်းလဲတစ်စီးဖြစ်နေပါတယ်ဟင်ဝမ်းလင်းလေးရဲ့မြင်းလဲပါလားသူတို့ဘာလာလောက်ကြတာပါလဲသူတွေးနေတော့မြင်းလဲကအနီးကိုရောက်လာပါတယ်ကျန်တဲ့မြင်းလဲမောင်သမားရဲ့အော်ငေါက်တန်ထွက်ပေါ်လာပြီးတော့မြင်းလဲကရက်တန့်သွားသလိုမြင်းလဲသမားကခုန်ဆင်းလာပါတယ်ပူကျူးနီးကိုရောက်တော့အော်မင်းကိုခမရဘယ်လိုလုပ်ပြီးဒီရောက်လာတာလဲတခင်မလေးကျိုးတို့ဒီကထွက်သွားမှဖြစ်လိမ့်မယ်ဘာဖြစ်လို့လဲဘဘရှောင်းပုံရဲ့တခင်မလေးကျိုးကသူ့ကိုစိတ်မချဘူးဗျအော်ဘဘရှောင်းပုံဒီလိုတော့မပြောပါနဲ့ဘဘရှောင်းပုံပြောစမတတ်တာကိုကျမတောင်းပန်ပါတယ်မိန်းကလေးကပူကျူးဘက်ကိုလှည့်ပြီးတောင်းပန်လိုက်ပါတယ်ရပါတယ်ကိစ္စမရှိပါဘူးဗျာတောရဲတောင်ထဲဆိုတော့ဆွေးနေတာမဆန်းပါဘူးဟုတ်ပါတယ်ကျမတို့ခီးထွက်လာရင်လည်းမိုးချုပ်သွားလို့မီးရောင်တွေ့တာနဲ့နောက်ခုစီကနေရာများတွေ့နိုင်မလားဆိုပြီးဒီဘက်ကိုလာခဲ့မိကြတာအမြင်တဲ့အတိုင်းပဲကျုပ်ကလည်းခီးသွားဖြစ်တယ်လို့နားနေတခင်မလေးသူနဲ့ရောတွင်မနေပါနဲ့စကားမဆုံးခင်မှာပဲရှောင်းဖုံးကဝင်ဖြတ်ပြောလိုက်ပါတယ်ဘဘရှောင်းဖုံးရဲ့တွေ့တဲ့လူတိုင်းအန်ရပြုတ်ကြလိမ့်မယ်လို့ထင်နေတာမကောင်းပါဘူးမဟုတ်ဘူးတခင်မလေးလူတွေကတခင်မလေးတို့မိသားစုကိုဒုက္ခပေးချင်နေကြတာတခင်မလေးမသိသေးဘူးနော်ဘာပဲဖြစ်ဖြစ်လေကျမတို့ဒီမှာပဲနားတော့မယ်ချင်းချင်းပစ္စည်းအသေးကြီးအဲဒီနောက်မှာတော့အိမ်ပေါ်ကလေးကိုလှမ်းအော်ခေါ်ပြောလိုက်ပြီးတော့မှပစ္စည်းရတွေကိုတဲဆောင်ခိုင်းလိုက်ပါတော့တယ်ရှောင်းဖုံးလည်းဘာမှမပြောနိုင်ပဲဖြစ်သွားပါတယ်မင်းမတူလေဘယ်ကလာတာလဲဘယ်သွားမလို့လဲဒီနေရာကကျုပ်ပိုင်တဲ့နေရာမှာမဟုတ်တာဘယ်သူမှမဆိုနားနိုင်တာပဲဗျပူကျူလည်းခက်ဆက်ကလေးပြန်ပြောလိုက်ပါတယ်ဝါလေးလေးနဲ့ချင်းချင်းတို့ဟာမိဘမေးမှာပဲနေရာထိုင်ခင်းပြင်ဆင်လိုက်ကြပါတယ်ပြီးရင်နောက်မှာတော့စကားတွေဖွယ်ဖွယ်ရပြောကြပါတော့တယ်နေဝင်ချင်းမှာတောလန်းတစ်ပြားတွေဝိုင်းတိုက်လို့ရှောင်းသိန်းနဲ့ဒီဘက်ကိုရောက်လာကြတာကျမရဲ့ဖေကချမ်းသာတယ်လေဒါကြောင့်လူဆိုးတစ်ပြားတွေပြစ်မှတ်တစ်ခုလိုဖြစ်နေတာကျမတော့တတိသမီးဆိုတဲ့ဘဝကိုစိတ်ကုန်ပြီအေးချမ်းချမ်းလွတ်လွတ်လပ်လပ်ပဲနေချင်တယ်ပူကျူကသူမကိုမတိမတာအကဲခတ်ကြည့်လိုက်ပါတယ်ဝါလေးလေးရဲ့အသွင်ကတော့ပဂတိဖြူစင်ရိုးသားသူတယောက်အသွင်ရှိနေပါတယ်အဲဒီကရှောင်းဖုံးကတခင်မလေးကိုဒုက္ခပေးဖို့မစင်စားနဲ့တော့မင်းသာအရင်ဆုံးဒုက္ခရောက်ပါမယ်မှတ်ထားဒီကမှာဝါလေးလေးကဂျားနေကျမတောင်းပန်ပါတယ်တကယ်တော့ဘဘရှောင်းဖုံးကလူကောင်းတယောက်ကျမတို့မိသားစုတွေအန်ရများလုံးလို့အဲဒီကပူကျူကဂျားပြတ်ပြောလိုက်ပါတယ်ချမ်းသာကြွယ်ဝတဲ့တတိကျွယ်တွေအများကြီးရှိပါတယ်ညီမတို့မိသားစုကြမှာဘယ်လိုဖြစ်ရတာလဲမပြောတတ်ပါဘူးဖေဖေဆိုရင်ဒုက္ခပေးမဲ့လူတွေများလို့အမြဲတမ်းအဆောင်ချက်တွေနဲ့သွားလာနေရတာအိမ်ထဲနားနေရတော့အဆောင်နေကြတယ်မှာဒါဆိုရင်တော့သူ့ကိုမုန်းတဲ့လူများလို့ဖြစ်မယ်ဝမ်လေးလေးရဲ့ဖခင်ဝမ်စီနန်ကတော့မကောင်းမှုဒုစရိုက်လုပ်ငန်းတွေနဲ့ချမ်းသာကြွားနေသူဖြစ်တယ်ဆိုတာသတင်းကြီးနေပါတယ်ဒါကြောင့်လည်းလူမုန်းတာကတော့မဆန်းပါဘူးအဲ့ဒီအချိန်မှာပဲလူစုကသူ့သားကိုပြေးလွှာရောက်ရှိလာကြပါတော့တယ်ခက်ထန်ကျန်းတဲ့ရုပ်သွင်းတွေလည်းရှိကြပါတယ်အားလုံးကဓာတ်လက်နဲ့ပူစီလေးကိုင်ဆောင်ထားကြပါတယ်သူတို့ဟာပူကျူတို့ကိုချက်ချင်းပဲဝိုင်းရံထားလိုက်ပါတယ်ပူကျူကမျက်မှောင်ကျုပ်ပြီးကြည့်လိုက်ပါတယ်ဝမ်လင်းလင်းကတော့ထိတ်လန့်ကြောက်နေပါတယ်စုစုပေါင်းတော့လူ3ယောက်ဖြစ်ပါတယ်ဝမ်လင်းလင်းတို့ကိုကြည့်ပြီးတော့မှမင်းတို့ဘယ်ပြေးမလဲဘယ်လိုလဲသတိသမီးမင်းကဘာတက်နိုင်ပြီလဲငါတို့လက်ထဲကနေထွက်ပြေးလို့ရမလားဒုက္ခရောက်ပြီလို့သာမှတ်ပြီးတော့မင်းဖေကလူရုပ်မှတယောက်ပဲသူငါတို့ဘလောက်ထိဒုက္ခပေးနှိပ်စက်ခဲ့တယ်လဲဆိုတော့မင်းသိမှာပေါ့ကျမတို့ချမ်းသာပေးပါရှင်ကျုပ်တို့ကအကျွေးမဆက်နိုင်သေးလို့ခဏစောင့်ပါအောင်လို့တောင်းပန်တယ်တော့လက်မခံမနဲ့ကျုံညမကိုအတင်းအဓမ္မဆွဲခေါ်သွားတယ်ပြီးတော့မကောင်းကြလိုက်တယ်လေကျုံညမရှက်လို့ကိုအဆုံးစီရင်သွားတယ်ကဲမင်းဘာပြောမလဲမင်းဖေကလုပ်ခဲ့တဲ့ကိစ္စတွေကိုမင်းနဲ့မဆိုင်ဘူးဆိုပြီးမင်းမပြောနဲ့တော့မင်းဖေကမလုပ်ဘူးလို့မင်းထင်နေသလားဟမ်
ngã soi lên ngã ta lên đi theo mà con chết đủ xe của bụng mùi chi kẹo ở đâu chỉ chủ đẹp gì ngã cho trên biển mà sân này thì họ khuyên con chủ bị mà ngã anh một tên này đấy cũng ngã ta lên tí ngã lại anh chỉ ra mình lùi ra bỏ sau này à cha nên phải có ông này ngã miếng nhau cả miếng bì mà tia này lâu giờ thì cũng quên biểu mi luôn miếng bì à chỉ ra lúc mà đi lúc bị tập lại đi phá biểu ông này ai cái lên ngã phá xong bộ tôi biểu lại mà đi lại ai cái xong bộ ngã nhớ nạp chết vào bị tôi bị mình chết trên anh đi sẽ lại luônแต่คู่มาไม่บุตรเขมาเลยตัวตะเขมาเลยอภิเนี่ยบลูมาบัดดับตัวตะเขมาเลยคู่รู้ပြီးตะเขကြီးเสียดิงวยညစ်ကြမလို့အဲ့ဒီခါတော့လူ၃ယောက်ကဒါဟာနဲ့ရီမောကြပါတယ်ခင်ဗျားလည်းလူယုံမှာတတိကြီးနောက်လိုက်ပြီးပဲစကားကိုဘလောင်းပဲလဲပြောတတ်တာပဲဆောင်းမို့ဒေါသကြီးတောက်ခေါက်လိုက်ပါတယ်အဲ့ဒီပြောတဲ့သူကိုหนีရဲတဲ့မျက်လုံးဆိုနဲ့စိုက်ကြည့်လိုက်ပြီးတော့ဟေးမင်းတို့ဒီနေရာကမြင်မြင်ထွက်သွားစမ်းမသွားရင်တေးရမယ်မှတ်ထားခင်ဗျားအကိုရှမ်းလူကိုလည်းတက်ပစ်ခဲ့တယ်အခုခမည်းသေးနေပြီငါတို့နောက်ဆက်တူလူမှန်သမျှသေရမယ်ဆိုတာမှတ်ထားအေးဘယ်သူသေရမယ်ဆိုတာကြည့်ကြသေးတာပေါ့သေပြီးတော့ကျုံဝိုင်းနဲ့တိုက်ခိုက်ကြပါတော့တယ်တိုင်းကွက်စေကွက်လောက်အရောက်မှာတော့ရှောင်းဖုံးဟာလူငယ်ကိုဓာတ်နဲ့ခုတ်တက်လိုက်ပါတော့တယ်ဝမ်လင်းလေးနဲ့ချင်းချင်းတို့အထိတ်တလန့်អော်လိုက်ပါတယ်ရှောင်းဖုံးကလူတယောက်ရဲ့အသက်ကိုဖက်ရွက်ပမာပဲသဘောထားသူဖြစ်နေပါတော့တယ်ပူကျူလည်းတပြည့်တစ်ချက်လေးပင်စွာနဲ့ချလိုက်ပါတယ်လူငယ်ခံလိုက်ရတော့မြင်တော့အဖိုးနဲ့လူတန်ကြီးဒေါပွားသွားပါတယ်အဲ့တော့မှတော့ဓာတ်ကိုကိုစီဝှေ့ရလို့ဝင်ရောက်တိုက်ခိုက်ကြပါတော့တယ်သို့ပေမဲ့လည်းချက်ချင်းကိုပဲတဖုံဖုံတိုင်းတိုင်းနဲ့မြေကြီးပေါ်ကိုအဖိုးနဲ့လူတန်ကြီးတို့လဲကျသွားကြပါတော့တယ်ရှောင်းဖုံးရဲ့ဓာတ်ချက်မိပြီးတော့မှတိတ်ဆုံးသွားခဲ့ကြပါတော့တယ်ရှောင်းဖုံးဟာအလုံးကိုရက်ဆက်ကြမ်းကြုတ်ပြီးဖြစ်တာကိုပေါ်လွင်နေပါတော့တယ်ပူကျူကသူတို့ကမခံမရနိုင်ဖြစ်လို့သာလာပြီးတော့မှရံပြူကြတာတာမင်ညာတက်တဲ့လောက်အစွမ်းထက်မြက်ကြတာမဟုတ်ပါဘူးဒီအချိန်မှာပဲရှောင်းဖုံးကဒါဟာရီမောပါတော့တယ်မင်းတို့ရဲ့မဖြစ်စလောက်ပညာလေးနဲ့ငါ့ကိုလာဆိုင်သေကုန်မှာပေါ့ကွာတရက်ဆိုတဲ့အချိန်ကလှည့်မြန်စွာကုံဆုံးသွားပါတော့တယ်ပူကျူဟာဝမ်လင်းလင်းကိုလိုက်ပို့ပေးရင်းနဲ့ဝမ်လင်းနဲ့တစားတစားပူပြီးတော့မှခင်မင်ရင်းနှီးလာပါတယ်လူတွေသိမရှိအောင်လည်းသူမကိုဂယူးဆိုင်နဲ့ခေါ်ဆောင်လာခဲ့ပါတယ်လမ်းမှာတော့လူတန်ကြီးတွေအဖွဲ့ကိုရှောင်းဖုံးကအနိုင်တိုက်ခတ်ပြီးတော့မှတီချီပျက်စီးအောင်ချေမုန်းလိုက်နိုင်ပေမဲ့ဓမြအဖွဲ့တစ်ဖွဲ့နဲ့တွေ့တဲ့အခါမှာတော့အဖိုးကြီးရှောင်းဖုံးလည်းသေချင်းတရားကိုရှောင်လဲမရနိုင်တော့ဘဲနဲ့လက်မြောက်အရှုံးပေးခဲ့ရပါတယ်အဲဒီခါမှာဝမ်လင်းလင်းတို့ကိုပူကျူကဦးစီးဦးဆောင်နဲ့အတူတူလိုက်ပါပို့ဆောင်ပြီးခဲ့ရတာဖြစ်ပါတယ်လန်ကြီးတစ်လျှောက်မှာလည်းပဲရင်ဆိုင်ကြုံတွေ့ရတဲ့တိုက်ပွဲတွေကမနှေးလာပါဘူးအဲဒီခါမှာလည်းပဲပူကျူကပဲတပ်ဆွမ်းဆန်ပြားနဲ့ကုညီကဲတင်တိုက်ခိုက်ခဲ့ရတာဖြစ်ပါတယ်ဒီအချိန်မှာတော့ပူကျူရဲ့တမင်ညာအစင်တန်းကိုဝမ်လင်းလင်းတယောက်သဘောပေါက်သွားခဲ့ပြီဖြစ်ပါတယ်ပူကျူကိုလက်တစ်ဖက်ဆုပ်လို့ဦးညွှေနဲ့ကျမကိုကုညီတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ကိစ္စမရှိပါဘူးအခုလာသမျှလူဆိုးသမျှပဲလို့ထင်ရတဲ့သူတွေကတကယ်တော့လူကောင်းတွေပါညီမဖေရဲ့လောက်ရက်တွေကိုမချေနဲ့လို့အခုလိုညီမနောက်ကိုအုပ်စုလိုက်ခဏခဏလိုက်လာကြတာဖြစ်ပါလိမ့်မယ်မြင်းလဲမောင်းမဲ့သူလည်းမရှိတော့ဘူးညီမရှေ့ခီးဘယ်လိုဆက်ရမလဲဆက်မသွားတော့ပါဘူးရှင်ညီမအိမ်မဲပြန်มาတော့မယ်ညီမမပြန်ရဲလို့အခုလိုက်ဖို့ပြပါလားပူကျူလည်းဝမ်းသာသွားပါတယ်ဝမ်လင်းလင်းကိုအတိတ်တကူမြတ်တာတတ်ဝင်နေပြီဖြစ်တာကြောင့်မငင်းဆန်တော့ပဲနဲ့ကောင်းပြီလေကျုပ်လိုက်ဖို့ပြပါမယ်ဝမ်လင်းလင်းမျက်နှာကပြုံးပြုံးရွှင်ရွှင်ပြန်ဖြစ်လာပါတော့တယ်မြင်းလဲမောင်းလာရတဲ့လမ်းတနေရာမှာတော့ရက်လိုက်ဆိုတဲ့ကျေလောင်တဲ့အတန်နဲ့အတူဟန်သားတဲ့ချက်ထွက်ပေါ်လာပြန်ပါတယ်ပူကျူကမြင်းတွေကိုဇက်ကျိုးကိုဆွဲလို့ရက်ခိုင်းလိုက်ပါတယ်လူလူစုကလမ်းပိတ်ထားကြပါတယ်အခုတလို့ဒီနေ့တိုင်းမှာအလွန်ဆိုးသွမ်းတောင်းကျမ်းနေတဲ့ W ဓမြအဖွဲ့ပေါ်ပေါက်လာတယ်ဆိုတဲ့သတင်းတွေကထွက်ပေါ်လာနေပါတယ် W ဓမြအဖွဲ့ကတော့အလုံးကိုရက်ဆက်ကြမ်းကြုတ်ပါတယ်သူတို့လက်ချက်ကြောင့်ဒုက္ခရောက်သွားတဲ့ခရီးသည်တွေကလည်းမနှဲပါဘူးအဲ့မှာပဲဝမ်လင်းလင်းကမြင်းလဲတကားဖွင့်လို့ဆင်းလာပြီးပူကျူလူပေးမှာရက်လို့ W ဓမြခေါင်းဆောင်ရန်ထင်းကိုတေချာစိုက်ကြည့်ပြီးတော့မှရှင်တို့ကရောကျမဘေဘီရဲ့ပုံမှာမကြည်နေကြတဲ့လူတွေပဲလားတတိယဝန်စီနေတဲ့တမီးကအချောလာလေးပါလားညီမဘာမှမကြောက်နဲ့အကူရှိတယ်ဒါဘလူခေါင်းဆောင်ကခနဲ့တယ်လို့နဲ့ပြောလိုက်ပါတယ်ရန်ထင်းရဲ့ဆိုလိုရင်းကိုသူမခေါင်းစွာနားလဲပါတယ်ရန်ထင်းကသူမကိုသိမ့်ပိုက်ဖို့အတွက်ကြံရည်ထားတာပါဒါပေမဲ့ပူကျူဘေးနားမှာရှိတဲ့အတွက်စိုးရင်ပူပန်စိတ်တော့သိမ့်မဖြစ်ပါဘူးရန်ထင်းကဘာမဟုတ်တဲ့မြင်းလေးသမားကတရေကောင်းလှုပ်ချင်နေတာကိုပြီးရင်တော့မှတော့သူတို့ဟာပူကျူကအမဲဖြတ်တယ်လို့ပဲဝိုင်းအောင်တိုက်ခိုက်ကြပါတော့တယ်မင်းဘာတက်နိုင်ပါလဲငါတို့လက်ချက်နဲ့စီစီညက်ကြေသွားလိမ့်မယ်ကျင်းနေဆိုအောင်ပြောလိုက်ပါတယ်ဒီနောက်မှာတော့ဒါဟာရီမောင်းနဲ့ဝိုင်းဝန်းတိုက်ခိုက်ကြပါတော့တယ်ဒါပေမဲ့ပူကျူရဲ့ပြန်လည်တိုက်ခိုက်မှုနဲ့အတူ W အဖွဲ့ဖျို့ဖျက်ဖြစ်သွားပြန်ပါတယ်ဘယ်လိုလဲဗျခမရရဲ့တိုင်းပြည်ကမစွန့်ပါလားပူကျူကရန်ထင်းကိုဆွပေးလိုက်ပါတယ်ရန်ထင်းကမင်းသေးရမယ်ဆိုမှတ်ထားကျုံဝိုင်းနဲ့ပြင်းဝင်တိုက်ခိုက်လာပါတော့တယ်ပူကျူလည်းခေါင်းခါရမ်းလိုက်ပါတယ်င
နှစ်ယောက်သားထိတ်တဲ့ရင်ဆိုင်မိရင်ပဲစူးရှာကျေလောင်တဲ့အတန်တွေထွက်ပေါ်လာခဲ့ပြီးတော့မှရန်ထင်းကနာကျင်စွာနဲ့အော်ဟစ်လို့အဝေးကိုလွင့်စင်ထွက်သွားပါတယ်ဒီနောက်မှာတော့တိုးတိုးမလှုပ်တော့ပါဘူးသူနဲ့သူပါလာတဲ့အဖွဲသားတွေလည်းတယောက်တစ်ပေါက်အော်ဟစ်လို့ဖလုံးလက်တင်မှာတသားနဲ့ကြအောင်ထွက်ပြေးသွားပါတော့တယ်ပူကျူကတပြည့်တစ်ချက်ချလို့ရန်ထင်းရဲ့အလောင်းကိုတစ်ချက်ကြည့်လိုက်ပါတယ်ဒီနောက်မှာတော့မြင်းလေးစီကိုပြန်ထွက်လာပါတော့တယ်လက်ဆက်တော့သူကဓမြခေါင်းဆောင်တယောက်ကိုတော်သေးတာပေါ့အကူပါလို့နှုတ်မွညီမတို့မတွေးဝင်စရာပဲအကူတကယ်ပဲကျေးဇူးတင်ပါတယ်ဒီနောက်မှာတော့ပူကျူကိုတစ်ချက်ကြည့်လိုက်ပြီးတော်သေးတာပေါ့အကူပါလို့နှုတ်မွညီမတို့တော့မတွေးဝင်စရာပဲစိတ်ချပါညီမတို့ကျောင်းကဘေးမတိရမခါနဲ့အိမ်တန်ရောက်လိုက်ပို့ပြီးမှာပါသူတို့ဟာအဲ့လိုနဲ့တတိကြီးဝန်စီနိုင်ရဲ့ဆိုင်ကိုရောက်ရှိသွားပါတော့တယ်ဝန်စီနိုင်ကအပူကျူကိုကြည့်ရင်နဲ့မောင်ရင်လေးကိုကြည့်ရတာတိုင်းမညာတော်ပုံရတယ်ကျုပ်စီမှာအလုပ်လုပ်ပါလားရိခါအပြည့်စုံနဲ့တစ်နှစ်ကိုငွေ3သိန်းပေးမယ်တခြားတော့မဟုတ်ဘူးပေါ့ကွယ်ကျုပ်စီကကျွေးယူပြီးပြန်မဆက်တဲ့သူတွေကိုဆုံးမပြပါဝမ်းနေပါလေကျွန်တော်လုံနိုင်မှာမဟုတ်ဘူးမောင်ရင်လေးမလုပ်ချင်သေးရင်တော့မလုပ်နိုင်ဘူးပေါ့တကယ်လို့စိတ်ပါလာပြီဆိုရင်တော့ကျုပ်စီကိုလာခဲ့ကျုပ်ကအခြေမရွေးတကားပွင့်ကျူးစိုးနေပါတယ်ကျေးဇူးတင်ပါတယ်ဗျာဒါနဲ့မောင်ရဲ့အဖေကဘာလုပ်လဲကျွန်တော်ဖေကတောင်ကျုံးရာစာပူထင်းပါပါအခုတော့ကွယ်လွန်သွားပါပြီဟေးကျွန်တော်ဖေကိုသိလို့လားဝန်စီနယ်မျက်နှာချက်ချင်းတင်းမာသွားပြီသိတာပေါ့ငါ့ကိုဒုက္ခပေးခဲ့တဲ့လူပဲငါသူ့ကိုမကြည့်ဘူးကွာမင်းအခုချက်ချင်းငါ့အိမ်ထဲထွက်သွားတော့သမီးဘေးဖင်နေဖေး तू ကသမီးအသက်ကိုကယ်ခဲ့တယ်ဆိုတာထဲထွက်ပါမလို့ခြင်းဘူးဒါတွေငါနားမလည်ဘူးဒီကောင်နဲ့အဆက်တွေဖြတ်ရမယ်ဒါပဲဟဲ့မင်းခုထွက်မသွားသေးဘူးလားငါလူတွေမောင်းထုတ်ခံရမှာကောင်းပါပြီကျုပ်သွားမယ်ပူကျူဟာမလင်းလေးကိုတစ်ချက်ကြည့်လိုက်ပြီးတော့မှထွက်သွားပါတော့တယ်ပူကျူခီးထွက်လာခဲ့ပြီးတော့မှနေဝင်စည်းစာအချိန်မှာတော့ရွာတရွာကိုရောက်ရှိလာခဲ့ပါတယ်စားတော့ပြည်မှာကြားလို့စားတော့ပြီးတဲ့အခါမှာတော့ဆိုင်ထဲကိုလူ3ယောက်ဝင်လာတာကိုတွေ့ရပါတယ်ပူကျူတပြည့်တစ်ချက်မတိမသားချပြီးအဲ့ဒီလူတွေကိုအကဲခတ်ကြည့်လိုက်ပါတယ်3ယောက်စလုံးကအဝါရောင်ဝတ်စုံကိုစင်တူဝတ်ထားကြပါတယ်ပူကျူလည်းအခန်းတစ်ခုမှာအခန်းတစ်ခန်းငှားရမ်းပြီးတော့မှတဲကူလိုက်ရပါတော့တယ်ညနေစာစားပြီးတာနဲ့အခန်းလေးကိုဝင်လို့လဲလျောင်းနေလိုက်ရပါတော့တယ်မျက်စိထဲမှာတော့ဝမ်းလေးလေးရဲ့မျက်နှာကလေးကိုမြင်အောင်နေမိပါတော့တယ်ပူကျူတယောက်တပ်ပြင်းရှိချလိုက်ပါတယ်တောင်ကျုံးကိုအမြန်ဆုံးရောက်အောင်သွားမှဖြစ်တော့မယ်လို့လေစိတ်ဆုံးဖြတ်ပြီးတော့မှခရီးဆက်လက်နှင်ဖို့ပြင်ဆင်လိုက်ပါတော့တယ်တောင်ကျုံးကိုသွားဖို့ခရီးကတော့စခဲ့ပါပြီဆေးရအတော်တွင်မှာအရောက်သွားနိုင်မှုကတေချာလာပါတယ်တောင်ကျုံးကိုရောက်ရင်တော့ဖခင်အမွေနဲ့နောက်ဆုံးပညာကိုအပြင်းထန်စူးစမ်းလေ့လာရမှာဖြစ်ပါတယ်လေ့ကျင့်တက်မြောက်ပြီးရင်တော့ပြည်မကိုပြန်လာရမှာဖြစ်ပါတယ်သူဟာရင်ကျန်းနဲ့ရှင်ပြန်ရအောင်မှာဖြစ်ပါတယ်တကယ်တော့ရင်ကျန်းနဲ့ပူကျူဟာတစ်ချိန်တစ်ခါကသူတင်ကိုယ်တင်ရှင်ပြန်တိုက်ခိုက်ခဲ့ကြမှုပါတယ်ပူကျူရဲ့လက်ဝါးရဲချက်ခံလိုက်ရတဲ့အပြင်ဓမြတယောက်ရဲ့ဓမြောင်တလက်ကသူ့ရဲ့နောက်ကျောဘက်မှာစိုက်ဝင်ခဲ့ပြီးတော့မှလေပေါ်ကနေလွင့်စင်လို့မြစ်ထဲကိုကျသွားခဲ့ရပါတယ်ဒါပေမဲ့လို့ရင်ကျန်းဟာကံကောင်းထောက်မှပြီးမြစ်ရည်တွေကိုနစ်မြုပ်တီးဆုံးသွားတဲ့ဘေးကနေလွတ်မြောက်သွားခဲ့ပါတယ်ကျောမှာစိုက်ဝင်ခဲ့တဲ့ဓမြောင်ကဒဏ်ရာမပြင်းထန်တဲ့အတွက်ရင်ကျန်းအနေနဲ့အသက်သေဆုံးခြင်းကနေတတ်တာရသွားခဲ့တာဖြစ်ပါတယ်အဲဒီနောက်မှာတော့အရက်ဒေတာတစ်ခုကိုရောက်ရှိသွားခဲ့တာဖြစ်ပါတယ်တန်လောကမှာထူးဆန်းတဲ့သတင်းတစ်ခုထွက်ပေါ်လာပါတယ်တန်ဃာရွာကလေးတူရွာမှာမိတင်းနေတဲ့ညသူအားလုံးထူးဆန်းစွာနဲ့သေဆုံးသွားကြတဲ့သတင်းမှာအဲဒီရွာကလေးကတော့လူစုဓမြတွေကတန်ဃာတွေအနေနဲ့ဟန်ဆောင်ပြီးစခန်းချနေထိုင်တဲ့ရွာကလေးပဲဖြစ်ပါတယ်အေဂျင့်ငိမ့်သက်နေတဲ့တိုင်းလောကမှာပြဿနာတွေပေါ်ပေါက်လာတော့မယ်လို့လည်းထင်ကြီးပေးနေကြပါတော့တယ်ရင်ကျန်းဟာဒီအိန္ဒိယနဲ့ဘုံချောင်းပြက်ကလေးတစ်ခုကိုရောက်ရှိလာခဲ့ပါတယ်သူ့ရဲ့ဝတ်စားတွေ6သွေးနေသွားပြီးတော့ဒဏ်ရာကလည်းသွေးတိတ်သွားခဲ့ပါပြီဘုံချောင်းပြက်ထဲမှာလူတစ်ယောက်ကရှိနေပါတယ်မိဖို့တစ်ခုလှုပ်ပြီးအသားကြောက်တွေကိုမီးกินရင်အရက်နဲ့မီးနေတာပါစောရမင်းရောက်လာပြီလားငါဒီမှာစောင့်နေတာအတော်ကြာပြီကွာရင်ကျန်းကိုခြေတံကြားတဲ့အခါမှာအထက်ကလူကမေးလိုက်ပါတယ်ပြီးတဲ့အခါတော့ရင်ကျန်းကချောင်းတစ်ချက်ဟန့်လိုက်ပြီးအဲ့ဒီလူကလှည့်ကြည့်လာပါတယ်ရင်ကျန်းကိုမြင်တော့ထိတ်လန့်သွားပြီဟင်မင်းမတူလေဘယ်လိုလုပ်ပြီးဒီနေ့ရောက်လာတာလဲစောရအောင်ပါမလဲကျုပ်ဘာမှမသိဘူးကျုပ်ကဓမြရည်နဲ့တွေ့ပြီးဒုက္ခရောက်ခဲ့တာပြင်းလွှားရင်ဒီဘက်ကိုရောက်လာတာငါမင်းတွေ့ခဲ့တဲ့ဓမြတောင်ပို့ပြီးဆိုးတယ်ကွာမင်းဘာကြီးတာလဲသဘောကျလို့ကိုကွာအောင်မင်းကခြေတော်တစ်ချောင်းနဲ့ရှိရတော့မှအော်လားငေါ့လားမမ်းမချသေးဘူးလားဒုက္ခိတရင်ကျန်းရဲ့စကားကြောင့်စိတ်မထင်းနိုင်ဘဲနဲ့ပြင်းဝင်တိုက်ခိုက်ပါတယ်ရင်ကျန်းဟာတိတ်နေမကောင်းပြီမဲ့လေဒုက္ခိတကိုတော့ကောင်းကောင်းကြီးဆုံးမနိုင်ပါသေးတယ်ခင်ဗျားမသိချင်းဒီနေရာမှာဘာလာလုပ်နေတာလဲမှန်မှန်ပြောမင်းကစာပေတိုင်းသမားလွတ်လိုက်တဲ့သူလားတကယ်တော့ရင်ကျန်းအံ့ဩသွားခဲ့ရပါတယ်စာပေတိုင်းသမားသူစင်းရဲနဲ့ဒေါသတိုင်းသမားတို့ဆိုတာပူကျူးရဲ့ကိုယ်ရံတော်သူတစ်ဖွဲ့ဖြစ်နေကြတာဖြစ်ပါတယ်ရင်ကျန်းကခက်တီနဲ့မေးလိုက်ပြန်ပါတယ်စာပေတိုင်းသမားကိုယ်တိုင်လာခင်ဗျားအခုတည်းပို့ပြီးဒုက္ခရောက်သွားမှာပေါ့ကျုပ်ကသူတို့ကိုလိန်ပြောခဲ့တာမဟုတ်ဘူးတခင်လေးပူကျူးအတွက်လိုအပ်တယ်ဆိုလို့အတွင်းအတိုးစီးတစ်လုံးတောင်ပေးခဲ့သေးတယ်သူကတခင်လေးပူကျူးနဲ့စုံခဲ့တာကိုအကြောင်းစုံသိအောင်စုံစမ်းကြည့်ဦးမှာပဲ
Kamia Gujini Lina Genida, the Kilebuja, Town Jungo, Pianwabili. Ha, Town Jungo, Pianiba, Sabi a poon to Josie with Yaudara. To see a poon and a chain hardy. Truga, Tali Nanga, Tamaroji Posatare, Atoyazi, Josie Machine, with Itara. Tokitas with Chajoyone, Pujurone, Atega, Sonduka, Pupia Lepare. Tilupilla Melungama Miolimu. To a town with some of the leave was singing. Pazong was swimming with Juzagale. Aitimame Soya Yoshi Lamarone. He took it up. Now, Dali Nanu with my Nitia Atoyazio. That was a Yakula. Tizi losing memo with Gogo Liny, Dialoga Tarijam, Chilum Piloania. Nabalo to Hayot. Many Mugawa, Nale to Hayopare. Mawa no shalom of Pin and Zamulu. Early Nitia Atoyazi with Jambi Mum, Aguni down here. Made with a junior Yarabe. Taromea, a change to Beja, Kromo take watching it. Bagua. The Regi was seen a maybe later, sailor alone as one happy bibi. Alon Dolonshi. Janet along up a male, main name Janet. Nabis you may a pine sido meow. The Regi was seen out the Beja, seated on a billator. Janet along with the Chama, young sabi, Wisha Uba. The Regi ale seated on Yara name, Gina Taro, Pama Piozamshu. Tolujan and Willie Yagamela. Tabi Janet seated on wall. Talonga or Town Yokin is Juavi, Taloma January. Me outside of La. Ah, but my young Samale, Mil Pian Bimulu, Tigizan among Amapagino. Eva Paramecone, Silver P. Piva Mequa. Tawida Sudua, any eater, Sibling Longo, Nayu Lebare. 2 minutes you show me anybody. Sibling Emaro, Shion Danny de Silent Long Shinibare. Mil Piwame. Marusima DC Shia, who Louis Along Tini. The Gile Pujuro Totaviro, Nasio, a party of Yauladi. 2 a lady la down Hame. Nasi you almost of Yuma, in a Wibagani Trabia. These are in Amapagino, Meva Sheno. The region the Kili Pujuro Luzude, Nasoya Apagia, Bubi Chausia County. Giant Bassam Yarebi, at that Camumia. Tobido Bama Lugino. Aloni Bione, Siblet Longo, Lampi Leparone, Soya Line Lepare. Tabima Siblia, so I let it go Yamotoba. Jinjinga, Chabja Lutai, Chapane. Digaro, Soya le Toda Todabi, Jinjingu. Tarachone, Kong Takale Parone. Tabime, Soya, we will be Vincent Tradwabare. Togida or Yana Retale Parone. Tinamaro Jinjia, sit only for bleeding on a toy lebare. Be Namaro, Togidane Soyabu, Ponjanian, Twawin Pile Parone. Through the Ule, Ponjaniani, Tarodova, Topi Tovarone. Layado, Tailogama, Pietra, Gigi, Toku, Pobolaro, made Nasima, Lutini, Tozamaqua. Marga Bionia, the Regi one senior, Kedu Mobu, down on the Kiniobe. Through near the Bubi Chausia Kauna, a power we pay up powerly. Mazu Labi, seated on down a power, Padushi Amle. Tazan Bonjambia account you, Budubumle. To let Chausia Kauna, Tazanga, Silon Kisa, Mabane, Mene to Jobi Piana Boa. Now dozens of Yakula Gera, Trogaro Lenugu, Jacha Wura. Maro, Congo Makana Muka. Tabi Mibalomule. Through Somaya Mabo. Through Doyos type of Leva Uqua. Nidia to Yazu, Salai, Conia doing Nidia along Legima Yaneme, a twin army Yanimala. E sit out with Conia Jama, a twin Yama. Ari Conia Aduma, sit out Haradua, looting on a town, Abionitabe. Who got little sit out like Conia long Abionio Maniqua, Arongaru Piantuachi Jazu. Near that Bonjambia de Gulan will let Javare. Togida Landavare. Ha! Who got here Abio like Viva? To Mununa Nobala. Ke, me a ego to you. How do you go? They told I help you. DJ Mabe, 80 is a hard near do. Kenya wasn't a party out, Lina do Limio Lamarone. Do well, I never near the Bobalomane. So ya John said, Wabidoma. Massima, Silo she at Ranger Layla, Eddie a party. One area, come out with me, Miano. Ediga followed the duga. Pabilone. Silo and Dolo Messidali. The long with the Regi was seen and away dry. Not long out of down the Kelly, Buju at web. Sabi Dynamarica attained Louis Dware. Janet alone will take only a Louis down later. The long one Michido. Then a Camia Bedule. Juru Camia, Bamia now shall be the Camia Laila. At the Mia see the low, down Jodakin is Yadwares on how now shut and a Due. Menu Jao. Through Java Queen Ishidware. Menu Gibe. Ah, Camia Vaila Bioniale. 2 years when never Minjamula. Mamulines and Aja, Soya, Tail and Tonu. 2 years ago, Talora, the Kulongo, Tonu Chaja Posique to Tia Pipare.
Nga a sick with a don't be a sick only baby. Beyond a power, she would do la. Digolia, Dali Nandringa, Nitiadre, as the yat had so. Now the out to announce a pillan. A Hugania Jubi shed her a comment. Dinamaro, Nazabu Hambi Nijare, Soyane Dogidao, let us have wheeled a car, a usual and trouble la bidoma, Soyane Dogida Neo, Adanamatone, Bonyada Leja Dovare. Be an amaro, Abioni de Yinjensi would land on Labi. Man in Abioni de Lutia would tabula and take her chat on mother. To a lava would be in a pure labor. Madame, to Lura Sama, I know Moro, Yinjeni was out to Alu, Yalon Bubi Chile bare. Natka, Manza, Yinjen Lagamu was so galo, to joy was Santa Cecilia. Let's say that Yajali has on her mainly who. Yinjia, Yajali Tia Bibi. Bibi has on Nange Bioma, Wita Amang and Tana, a John Bibi, Dialogama, Tensha to Diop Pilla Gabare. Tumaha, Wita Amaga Bashi, Japon Jimule, Lochan Gabare. Trade me one lingule, a couch and gabare. Tajo the Kelly, Puchubule, Kunjibu Chusa Gabare. To a lawyer, show tribi, Pili Salamare. Elijimabe, the Bija than Chet Tropo Lamare. Ponjombia debu, a putia one lamarore. Tensuju, Shene Dinogaro, Saint Lamigo. A pugaro, Twilla, Tensuju Pibarore. Joe Dinogarima Yawning at Rojabi. Twida Shejan and the name will Jabi. Kamiadia will be also needed. Tomorrow, Dinogare send him a sending chain salida. A chain dog on one. Share the logare Yawning, so Jamajala at Rinjalina. Twilla, Twitane, 2 years and 2 years long, 2 years at Chagaro, Dimina, Diga, Tazare to Riva. Duma, Tensuju, Chison Council Gilu. She at Diminia, social dobby, so in Dinogare send a Bajam. Joe the Bejamo. A number Tensujuga, Waguru Damina Twisogia Bolivo, Shelly Pia Labari. Nina Lavabi, Bonjombia Tema, Easy Muro, 2 pop way out Lavarore. The year, near, no year, near the TV, Gonsung Domare. Tensujune, Miwa Ponoa, Bonjombia Lidema, Wagu, Sunshine in the Nitan Gejabare. Then it is a Abioni Wagugaro, Cornelia de Niva, Eagani, no Lavarore. The Cornelia de Matumagu, Paduma La, now Shachim, Malone Subu, Tensujuga, Atugu, Q Sakajara Pibare. Nedia Duyazi, Cornelia Lono, Wagua, Abioni Gelu, Amazuri, Lili, Mani Gamarone. Wagu Nularo, Miwapoa, Atoya Silonia Songu, Tishi with a toet. Wagu, Sinko Takai Balore. Tabime, Machine Dane, a day Gina, same Miwapoa, 2 years Miwapoa, Wagu Leche Alma, Shoni Dogayabare. Erika Nasoma Machine no Bene, 2 years with a component and ye, a cylinder, don't be Bioma, Wagugu, Shoti, Linway, Takai Balore, Erika. Tensujuga Chagani, when you gaze a lady at Jamulu, Wagu Tata Yadavare. Do we melu, Tensujugaro, Miwapo, a say to me Biroma, Nia Marime, Pojimi, Tiso Twage Barore, Miwapole, Waguye, a Toya Pina Jamulu, a say to Yashibi, Lecha Adapia Twage Barore. Pujua Jiwilliam Yaloni Sabi Tanamago Gini Bare. To see a down Nidia Atoya Sidlongo, Kangao Thomas on it to Yagabare. Any Ziluma do you within a good Winzi, a Tuyagale, Amakan, to tell Lazibare. Now that 20 people Magule, so is Yam Ludodlu, a Segule, Musiam Ludobago. The Fama Wagugale, a Tuyasigu, Bout Habi now. Tuluwe, Kukani, Bubi Kamolagelu, a Tuyale, Sata, Dulake Barore. The Kini Pujune Sabi Tainamarua, Munaga saying Udi Twalake Javare. A dog with it, amigo. Mulaga saying by Shinga, Nameshi at Pion Dynamagiti away. 2 years time at Pina Jamulu, Toyon Toka Pilumeo. Taloga Daria Kujibu to Ani Jabi, so they be so in Shibo. Kuja Yichidaga, Lua Kanjang Piawe. The Kilida a year by the Kisaku Pielane. Lua Gaimu, so man I know the Kili with Aloga Kudunga, Lakana Jama. Would you say Macam Pietavare? 2 years parking at Chiago Nilo, Downjoy Condigawu, Sabi, South Himu, Jusa Atomuri, Jobake, Jam Pibare. Walele, Jinja, 2 years Boaragani, Tokwa Jabilu, Pujuga Yusani Bare. Pujune Sabi Dynamaha, Munaga saying, Udibi, Kisala Kejabare. Ladasha Mara Sabi Dynamaga, Maranapalui, Chinshunga Jangule, Biobiabare. Chinshunga, Nejanga Lade Dynamati away. 2 years blue dancing, Segu, Nunes and Shide being a 2 year damage of Piasipian. The Gili Api, Somalu, Dinoga Mamani, Yeromene, Trapido to be the material about Wimbo. Puju at Tuya,
အတိုင်းစားမရှိဘူးတိုးတက်နေခဲ့ပြီဖြစ်ပါတယ်မြို့ပြင်တင်းချိုင်းအတွင်းမှာရှိတဲ့ဇေယျပြက်ပေါ်မှာသူ့ဆင်းရဲရောက်နေပါတယ်သူ့ကိုကယ်တင်ခဲ့တဲ့သူကတော့လမ်းကြားထဲမှာလူမားခဲ့တဲ့မိန်းကလေးပါမင်းကိုဦးကကျမကိုမှတ်မိလို့လားကျုပ်ကရုတ်တရက်ဆိုရင်တော့မင်းကိုယဉ်ချင်းနဲ့လူမားမိတယ်ဒါပေမဲ့ယဉ်ချင်းကယောက်ျားလေးမင်းကမိန်းကလေးကျမကယောက်ျားလေးတယောက်လိုဟန်ဆောင်လိုက်မယ်ဆိုရင်ဟောသူစင်းရဲ့ကြောင်ရမ်းဖြစ်သွားပါတယ်ထူးဆန်းတဲ့မိန်းကလေးနဲ့ဆုံတွေ့မိလိုက်တဲ့အတွက်သူ့ရဲ့ထံရကိုလည်းမေ့လျော့သွားပါတယ်ကျုပ်ကဘာကြောင့်ကြိတ်လာတာလဲမင်းကဘာမေးချင်လို့လဲတောင်ကျုံးသခင်လေးပူကျူတောင်ကျုံးကိုပြန်သွားမလားဘာမင်းလေးကိုမျက်လုံးပြူပြီးကြည့်လိုက်ပါတယ်မင်းဘာကြောင့်သခင်လေးကြောင့်သိချင်ရတာလဲသခင်လေးကိုအကောက်ချံနေဆိုတော့ကျုပ်လက်ခံမှာမဟုတ်ဘူးနော်စကားမရှိနဲ့သခင်လေးပူကျူကြောင့်ပြောကျုပ်ကသေးမှကြောက်တဲ့လူများမှတ်နေသလားစိတ်ချရှင်သေးလို့ကျမတို့ဘာမှမထူဘူးရှင်ကအမျိုးမျိုးနှိမ့်ဆက်ညှဉ်းပန်းပြီးမှပတ်မှာတနေ့ကျရင်ကျမတောင်ကျုံးကိုလိုက်သွားပြီးသူ့ကိုတတ်ပြစ်မယ်တခင်လေးတောင်ကျုံးကိုမပြန်သေးဘူးဆိုတော့မင်းကသူ့ကိုရမ်းမရှာဘူးမလားသူဘာကြောင့်မပြန်ရမှာလဲသူ့မှာအတွင်းတန်ရထားပြီးတော့ဒဏ်ရာကောင်းကောင်းမပြောက်သေးဘူးလေပြီးတော့သူ့ရဲ့အတိုင်းပညာကပြီးပြည့်စုံကြိုးစားရအောင်မယ်ဟင်မင်းကတခင်လေးကြောင့်သိနေတာဟုတ်အဲ့တော့မှတော့ရှင်ချင်းဟာဝဇာလေတို့တနေနဲ့တူပျောက်ကွယ်သွားပါတော့တယ်ဝါကူဟာကောင်းကင်ဘောကလောင်ဝန်းကိုမော့ကြည့်နေနဲ့သူမရဲ့မျက်လုံးလေးဝေးနေပါတယ်ရင်ထဲမှာလည်းဖုံပြနေတဲ့ခံစားချက်တွေဖြစ်နေပါတယ်သူကငါ့အတွက်စိုးရိမ်ပြီးတော့တောင်ကျုံကိုဆက်မသွားဘဲနဲ့ရွက်လီကြီးပေါ်ဆင်းနေခဲ့တယ်မြေဦးတစ်ချောင်းမှာငါ့ကိုလိုက်ရှာခဲ့တယ်သူဟာတခင်လေးပူကျွေးရဲ့မျက်နှာကိုလည်းမြင်အောင်လာပါတယ်ရှင်ကျမတို့စိုးရိမ်ခဲ့တယ်ဆိုတော့သိရလို့ကျမဘယ်လောက်ဝမ်းသာခဲ့တယ်လဲဆိုတာရှင်သိမှာမဟုတ်ပါဘူးဒီဘဝမှာကျမတို့နှစ်ယောက်ဆုံတွေ့ဖို့ဆိုတာဘယ်နည်းနဲ့မှမဖြစ်နိုင်တော့ပါဘူးရှင်ပူကျွေးနဲ့သူမဟာမဟာရန်သူတော်ကြီးတွေဖြစ်နေကြတာဆိုတာသူမကောင်းကောင်းသိပါတယ်သူမအနေနဲ့ပူကျွေးကိုတုတ်တင်ရှင်းလင်းရအောင်မှလည်းဖြစ်ပါတယ်ဒါမှပဲဖခင်ကြီးနဲ့ကျေးဇူးရှင်ဆရာသမားတွေကိုကျေးဇူးဆက်ရကြမှာဖြစ်ပါတယ်လျှို့ဝှက်ခိုင်းသားတွေဟာဝါကူကိုနှောက်ယှက်ခြင်းမလုံးဝကြပါဘူးဝူဒန်တို့ခိုင်းကျုံအလုံးကိုအနိုင်ယူနိုင်ခဲ့တယ်ဆိုပြီးတော့မှပရပိုက်သခင်မှာဝါကူဆိုတဲ့နာမည်ကတော့တိုင်းလောကမှာရှမ်းရှမ်းထောက်ကြော်ချားနေပါတယ်လျှို့ဝှက်ခိုင်းဟာတိုင်းလောကမှာပေါ်ပေါက်လာခဲ့ပြီးတဲ့နောက်ကောင်းကောင်းကြီးဒုက္ခပေးနေခဲ့တာပါလျှို့ဝှက်ခိုင်းကိုသစ္စာခံမှုညှင်းဆန်ခဲ့ကြတဲ့အဖြစ်အောင်တိုင်းသမားကြီးတယောက်ပြီးတယောက်လှုပ်ကြံခံရပါတယ်အိုလုံးလုံးထိပ်တီးတိုင်းသမားကြီးတွေကလည်းလျှို့ဝှက်ခိုင်းရဲ့သစ္စာခံဖြစ်နေကြပါတယ်အဲဒီကမှပဲပရပိုက်သခင်မှာဝါကူဆိုတဲ့နာမည်ကအတိုင်းလောကမှာထွက်ပေါ်လာခဲ့ပါတယ်လျှို့ဝှက်ခိုင်းသားတွေကိုတိုက်ခိုက်ဆုံးမရင်းနဲ့ပရပိုက်သခင်မရဲ့နာမည်ကတနေ့တခြားပူပြီးတော့မှကြော်ကြားလာပါတယ်လူတိုင်းပဲပရပိုက်သခင်မအကြောင်းကိုပြောနေကြပါတယ်အဲဒီအချိန်မှာမရဏပလီကိုဆုံးမနိုင်ခဲ့တဲ့ပူကျူးကစာပေတိုင်းသမားနဲ့အတူတိုင်းလောကကိုဆင်းလာခဲ့တာဖြစ်ပါတယ်တောင်ကျုံရဲ့ဂုဏ်သိက္ခာအတွက်ပူကျူးဟာတိုင်းလောကအကျိုးကိုအစွမ်းကုန်ဆောင်ရွက်သွားဖို့ဆုံးဖြတ်ထားသလိုစာပေတိုင်းသမားကလည်းပဲပရပိုက်သခင်မအကြောင်းကိုကြားသိခဲ့တာဖြစ်ပါတယ်ပရပိုက်သခင်မထွက်ပေါ်လာပြီးတဲ့နောက်တိုင်းလောကသားတွေအားတက်လာကြပြီးတော့မှလျှို့ဝှက်ခိုင်းကိုရင်ဆိုင်မှုကြိုးစားနေကြပြီဖြစ်ပါတယ်။ဒီနေ့မှာတော့စာပေတိုင်းသမားကိုအကြောင်းကိစ္စတစ်ခုခိုင်းရင်းနဲ့စိုင်းတဆိုင်မှာစောင့်နေခဲ့တဲ့ပူကျူဟာအတန်ကြာတဲ့ဒီစာပေတိုင်းသမားပြန်ရောက်မလာတဲ့အတွက်စိတ်ပူလာခဲ့ရပါတော့တယ်။နောက်ဆုံးမှာတော့စားတော့ဆိုင်ကနေထွက်လို့လိုက်လံရှာဖွေဖို့ဆုံးဖြတ်ပြီးစားတော့ကကြတဲ့ငွေရှင်းပေးလို့ဆိုင်ထဲကနေထွက်လာခဲ့ပါတယ်။မြို့ရှိဘက်ပုံချောင်းကလေးကိုပြပက်လျှောက်ကြော်ဖြတ်လိုက်တော့ရေကန်ကြီးတစ်ခုကိုတွေ့ရပါတယ်။အဲဒီမှာတိုင်းဆရာထင်းရန်ရဲ့ဆိုင်အိမ်ရှိပါတယ်။ထင်းရန်ကတော့အများကအကြီးညိုလေးစားခံရသူဖြစ်ပါတယ်။စူဂျီဒေတာရဲ့စံပြတိုင်းကောင်းဆောင်ကြီးလည်းဖြစ်ပါတယ်။ဒီကမိတ်ဆွေတွေကဘယ်တိုင်းအဖွဲ့အစည်းကလဲဆိုတာအမိတ်ရှိပါ။အထက်ကဧည့်သည်တယောက်ထွက်လာပြီးပူကျူးကိုနှုတ်ဆက်တော့တောင်ကျုံးကပါ။ဟင်တောင်ကျုံးကဟုတ်လားဒါဖြင့်ကျုပ်ကပူကျူးပါ။လက်ဆက်တော့တခင်လေးပူကျူးကိုအခုလိုကြောက်ရလာတာဝမ်းသာဂုဏ်ယူပါတယ်ဗျ။သုံးဆောင်လိုက်ပါအောင်။ဆရာကြီးထင်းရန်ကတော့အလုပ်များနေတာမို့ကိုယ်တိုင်အမခံနေတဲ့ခွင့်လို့ပါ။ပူကျူးကိုတချို့ကလန့်ကြည့်ပြီးတော့မှအချင်းချင်းတီးတူးပြောနေပါတယ်။ပူကျူးကဟိုဒီကြည့်လိုက်စဉ်မလန်းမကန့်မှာမိန်းကလေးတယောက်ရှိနေပြီးသူ့ကိုပြုံးပြနေတာကိုတွေ့လိုက်ရပါတယ်။ဘသူပါလဲ။အကြောင်းတစ်ခုတော့ရှိရမယ်။အဲဒီနောက်မှာတော့အဲမိန်းကလေးနားကိုပူကျူးလည်းရောက်ရှိသွားပါတယ်။မိန်းကလေးကအဲခံကျူးမွေးတဲ့အစားအသောက်တွေကိုစားမိမလားလို့ကျွန်မစိတ်ပူနေတာ။ဘာလို့လဲ။အရက်ရင်းနှီးချမ်းတဲ့စားသောက်ဆရာတွေထဲမှာတိုင်းပညာရုပ်တရက်အသုံးပြုလို့မရအောင်ထိန်းချုပ်တဲ့စီတီမျိုးခတ်ထားတယ်။ဘယ်လောက်ပဲတိုင်းပညာတိုးတဲ့သူဖြစ်ဖြစ်အစားတလို့ရင်းနှီးချက်တစ်ခွက်တောက်မိတာနဲ့အနည်းဆုံး3ရက်လောက်တော့တိုင်းပညာဆုံးရှုံးသွားလိမ့်မယ်။ဒီတော့သူတို့လို့တမရခံရတော့မှာပဲ။မင်းဘာတွေပြောနေရလဲမိန်းကလေး။ဆရာကြီးထင်းရံကဒီလိုလုံးမဲ့လူစားမျိုးမဟုတ်ပါဘူး။လက်ဆက်တော့ကျမစကားကိုရှင်းမယုံပဲဖြစ်နေတာဟုတ်။ဟုတ်တယ်။မင်းဘာဖြစ်လို့ဆရာကြီးထင်းရံကိုထိခိုက်စေရလဲ။ဒါဆိုရင်ကျမတက်တည်ပြပါမယ်။အဲဒီနောက်မှာတော့သူမဟာတစ်ပင်နောက်ကိုလက်ခနဲ့ဝင်သွားပြီးပြန်ထွက်လာတဲ့အခါမှာလူတယောက်ကိုဆွဲခေါ်လာပါတယ်။အဖိုးတူဖြစ်ပါတယ်။ဒါကအတိုင်းဆရာထင်းရံရဲ့အိမ်ထင်းကြီး
ဒါလောက်ဆိုရင်ရေးပါတဲ့လူတယောက်ဖြစ်တာကိုရှင်ရိပ်မိမှာပေါ့ကဲရှင်ရဲ့တခင်ကြီးထင်းရဲ့ဘာတွေမကောင်းကြံတယ်လဲဆိုအမှန်တိုင်းပြောရှင်အမှန်တိုင်းပြောပြလိုက်ပါအဲ့ဒီကအိမ်ကြီးကပူကျူးဘက်ကိုလှည့်လိုက်ပြီးလျှို့ဝှက်ခိုင်းကအတိုင်းလောကသားတွေကိုဝိုင်းဝန်းဆန့်ကျင်လာတော့လိုက်လံချင်းချောက်ပြီးစီယုံသိမ်းသွင်းတဲ့နီလန်ကိုဆွန့်လွတ်လိုက်တယ်ဒီနီလန်ကအထိကကြဆုံးမှုတွေရှိနေပြီးတော့မှအောင်မြင်မှုအခွင့်အလမ်းနေပါသွားလို့ပဲတိုင်းလောကသားတွေကိုအချက်ခံပြီးတော့မှလျှို့ဝှက်ခိုင်းပေါ်မှာသစ္စာခံလာရမယ်နောက်တဲ့နီလန်တစ်မျိုးပြောင်းလဲလိုက်ကြတယ်ဘလို့နည်းတွေလဲတိုင်းလောကသားတွေကိုအကြောင်းပြတစ်ခုခုနဲ့ဆူယုံစေပြီးတော့တမညာလေးအသုံးမပြုနိုင်အောင်ဆေးခတ်ပြီးတော့မှအချက်ခံမှုပဲဆရာကြီးထင်းကဘာလို့ဒီလိုလုပ်ရတာလဲဆရာကြီးကအစိုးရကတည်းကလျှို့ဝှက်ခိုင်းရဲ့သစ္စာခံကိုဆိုတော့သစ္စာဘောက်ကိုယုံကြည်မိတဲ့တိုင်းလောကသားတွေဒုက္ခရောက်ကြတော့မှာမလားမပူပါနဲ့ရှင်ဒီကိစ္စကိုကျွန်မဖြေရှင်းပေးသွားမှာပါကျုပ်ကတောင်ကျောင်းတခင်လေးပူကျူးပါညီမဘာလို့လဲကျမနာမည်ဝါကူပါတိုင်းလောကသားတွေကတော့ကျမကိုပရပိုက်တခင်မလို့တင်စားခေါ်ကြတယ်ဒီကတော့ပူကျူးပါဇက်အဟောင်းသားဖြစ်သွားမှာတော့တယ်ဝါကူဟာလျှို့ဝှက်ခိုင်းကိုချိန်မုံဖို့ဆုံးဖြတ်ပြီးကြိုးစားခဲ့ရကနေတိုင်းဆရာထင်းရဲ့အကြံကိုဖော်ထုတ်နိုင်ခဲ့တာဖြစ်ပါတယ်ဈေးကရတဲ့စားတော့ဖွေရတွေကြောင့်ပူကျူးဒုက္ခကြောင့်မှကိုစိုးရင်ပြီးအချိန်မီခေါ်ထုတ်လို့အကျိုးအကြောင်းရှင်းပြလိုက်တာဖြစ်ပါတယ်။ဝါကူကပူကျူးကိုကူညီနိုင်ခဲ့ပြီဖြစ်ပါတယ်။ပူကျူးကတော့သူမကိုမမှတ်မိပါဘူး။သူမရင်ချင်းအဖြစ်နဲ့ပူကျူးကိုဆက်ဆံရတာထက်မိမကျော်လေးဝါကူအဖြစ်ဆက်ဆံရတာကပူကောင်းတာဖြစ်ပါတယ်။ကျမတောင်ကျုံးကိုလေးစားနေတာကြာပါပြီ။တခင်လေးနဲ့တွေ့ဆုံတီးချွတ်ရတာဝမ်းသာပါတယ်။တတိကြီးဝန်စီနံကနောက်ွယ်မှာမကောင်းမှုတွေလုပ်နေတယ်လို့သတင်းကြီးနေတယ်။ဟုတ်တယ်လျှို့ဝှက်ခိုင်းနေတယ်ပတ်သက်နေတယ်လို့သတင်းတွေထွက်နေတယ်။ဝန်စီနံလူတယောက်ကအိမ်ကြီးနဲ့တွေ့ဆုံပြီးအထုပ်လေးတစ်ထုပ်ပေးလိုက်တာကိုကျမကအမှတ်မထင်တွေးလိုက်တာသူတို့ရဲ့ပုံတရံကလျှို့ဝှက်မှုရှိနေတော့မတင်ကားစရာလည်းကောင်းနေတယ်လေဒါနဲ့ပဲအချိန်ကြီးစောင့်ကြည့်နေခဲ့ပြီးတော့မှအခွင့်အရေးရတာနဲ့ဟောဒီအိမ်တိုင်းကိုဖမ်းပြီးစစ်စစ်ကြည့်လိုက်တော့သူတို့အကြံကိုကျမသိရတာပဲညီမကြောင့်ကြုတ်ခံကောင်းသွားတယ်ဗျာတခြားလူတွေတော့ကျုပ်တို့လိုကံမကောင်းနိုင်ကြဘူးတင်တယ်မပူပါနဲ့သူတို့လည်းကံကောင်းမှာပါကျမတို့ကသူတို့ကိုကူညီနိုင်မှာမှုပေါ့ပူကျူလည်းသဘောကျသွားပါတယ်နှစ်ယောက်သားခြံဝင်းဘက်ကိုမျက်နှာမူလိုက်ကြပါတယ်အဲ့ဒီတုန်းမှာပဲမင်းတို့ပင်ပန်းခံပြီးစောင့်နေကြမလို့တော့ပါဘူးအေးဆက်ဆက်စကားသံတစ်ခုထွက်ပေါ်လာပါတယ်။လက်နဲ့ကိုစီကန်ဆောင်ထားကြသူတွေပြေးထွက်လာပြီးတော့မှပူကျူးနဲ့ဝါကူကိုဝိုင်းဝန်းထားလိုက်ပါတယ်။ညီမကျုပ်ဒီကိစ္စကိုတောင်းယူလိုက်ပါမယ်။အခုကတောင်ကျုံဟာတိုင်းလောကအရေးကိစ္စတွေမှာရှေ့တန်းကနေမမမက်ရက်ခဲ့တာကြီးပါပဲ။ကျုပ်ရဲ့လက်ထက်ရောက်မှကိုကြီးကိုတာကိစ္စတွေကိုဦးစားပေးနေပြီလို့တောင်ကျုံရဲ့ဂုဏ်သိက္ခာကျဆင်းခဲ့ရတယ်။ဒါကြောင့်ကျုပ်ပြန်ပြီးကြိုးစားသွားဖို့ဆုံးဖြတ်ထားတယ်။မင်းတို့မစိုးကျုပ်ရဲ့အကြံစီကိုရေးမိနေကြတယ်လျှို့ဝှက်ခိုင်းရဲ့ဩဇာကံပြည့်အောင်ချင်းချောက်စီးယုံနေတဲ့နေလက်တဲ့အခုလိုလောက်တာကပို့ပြီးတော့မှထိရောက်တယ်အချိန်ကုန်လည်းတတ်တာတယ်မလားသူတို့ပြောနေတဲ့သူကတော့ထင်းရဖြစ်ပါတယ်ခမည်းကအများကြီးညိုလေးစားရတဲ့တိုင်းဆရာကြီးတယောက်ဖြစ်ပြီးတော့မှအခုလိုမကောင်းကြတာတော့မရှက်ဘူးလားဗျာကျုပ်ကရှက်နေမယ်ဆိုရင်တိုင်းလောကတစ်ခုလုံးကျုပ်ရဲ့ဖွားအောက်ကိုဘယ်ရောက်လာတော့မလဲခမည်းကလည်းတိုင်းလောကကိုလောကြီးအုပ်ချင်နေတာဟုတ်လွန်ခဲ့တဲ့နှစ်တွေကကျုပ်မှာအကြံစီရှိနေတာဒါပေမဲ့အခွင့်မသာလို့ငြိမ်နေခဲ့ရတာလျှို့ဝှက်ခိုင်းပေါ်လာပြီးအရင်ကကျုပ်ဆက်ဆံပူခဲ့တဲ့တတိဝမ်းကဆက်သွယ်လာတော့ကျုပ်ချက်ချင်းသဘောတူလိုက်တာပေါ့ခမည်းရဲ့တတိဝမ်းရဲ့လျှို့ဝှက်ခိုင်းကျုပ်ရဲ့၃ယောက်ပေါင်းပြီးတိုင်းလောကလွှမ်းမိုးဖို့ကြံစီနေတာပေါ့လေဟုတ်လားကျုပ်တို့၃ယောက်ပေါင်းလိုက်ရင်ဘာမှတတ်နိုင်ကြတော့မှာမဟုတ်ပါဘူးလေကျုပ်တတ်နိုင်ပါသေးတယ်ဗျာပူကျူးချင်းစကားကြောင့်ထင်းရလှောင်ပြောင်ရီမောလိုက်ပါတယ်တခင်လေးကိုလည်းကြည့်စိုက်ပါဦးအခြေရဲ့အတွက်ပြန်များနေတာနဲ့တိုင်းပညာလည်းဟုတ်တိပတိမရှိတော့ဘူးမလားပြီးတော့တခင်လေးတို့တောင်ကျွန်းဆိုတာတိုင်းလောကကပျောက်ကွယ်သွားခဲ့ပြီလေလျှို့ဝှက်ခိုင်းကျုပ်ကတောင်ကျွန်းကိုမုန်းတီးနေတာတော့ကြပြီအခုဒီချိန်တောင်ကျွန်းရဲ့နှောက်ယှက်မှုမခံရအောင်ခြေမုံပြဖို့ဆုံးဖြတ်ထားတယ်စင်လာကြီးတဲ့တောင်ကျွန်းကိုလွယ်လွယ်ကူကူခြေမုံလို့ရယူလာဗျာမှားတော့မှာပေါ့လျှို့ဝှက်ခိုင်းကျုပ်ကတောင်ကျွန်းကိုမြေလံခဲ့ပြီးပြီဗျဘာပြောတယ်ဒါဘယ်နည်းနဲ့မှမဖြစ်နိုင်မဲ့ကျုပ်ကအပူကြီးပြောနေမှာမဟုတ်ဘူးတောင်ကျုံးကိုရောက်လာတဲ့ဒေါသတိုင်းသမားရဲ့အလောင်းရေထဲမျောနေတာကိုမြင်ခဲ့တဲ့တက်ငါတွေရှိတယ်။စုံစမ်းကြည့်။ခင်ဗျားတို့ရက်ဆက်လာကြည်လား။ပူကျူဒေါသကြောင့်မျက်နှာကြီးနီးရဲပြီးအသားတွေတဆက်ဆက်တုံးနေပါတယ်။တောင်ကျုံးဖြက်စီးခံလိုက်ရပြီလို့သတင်းကြားလိုက်ရတဲ့အတွက်ပါ။ပူကျူအတွက်အတိုင်းကျန်းသွားယူပြီးတဲ့ဒေါသတိုင်းသမားလည်းလျှို့ဝှက်ခိုင်းကျုံးနဲ့တွေ့ပြီးကန်ဆူးသွားပါပြီ။သူစင်းရဲကလည်းဒေါသတိုင်းသမားဟာသူ့ရဲ့ဘလော့ဂါကြောင့်တည်ဆုံးသွားရတယ်လို့ခံယူလို့ပူကျူဖြေးမစင်နိုင်အောင်ဖြစ်နေရပါတယ်။သူရဲ့အသက်သေးရင်သေးပါစီရန်သူကိုပြပြသားရင်ဆိုင်သွားဖို့လည်းဆုံးဖြတ်လိုက်ပါတယ်။ကျုပ်ကတတ်နိုင်သေးတယ်ဆိုတာကိုလက်တွေ့ပြပါမယ်ဗျာ။ချက်ချင်းပဲပူကျူဟာလက်ဝါးတစ်ဖက်မှာအတွင်းရည်စူးစီးလို့လီပူလိုင်းတွေဖြစ်ပေါ်လာသလိုလျှို့ဝှက်ခိုင်းသားတွေစုကိုတိုးဝင်သွားပါတော့တယ်။မရှိမလားပဲလီမွန်တိုင်းအတိုက်ခံရသလိုကျိုးပြတ်သွားပြီးတော့တစ်ပင်ဒီပမာပဲခိုင်းသားတွေအားလုံးမရှိမလားခံလိုက်ကြရပါတယ်။ဆူရှားတဲ့အော်ဒန်တွေလည်းတခဲနဲ့ထွက်ပေါ်လာကြပါတယ်။
天眼啊，咱老家大家天对你家里面，他肯定也比伢们熟吧啦。他要这个看伢路手忙难地都表了，搞没的就3级包没。多大头你的不就啊，边天我打开巴罗嘞。那地下对下是下，按我是下搞没，算习惯嘞。谁到来着，对下里都得垃圾的路，咱们家都得浪嘞，炒股表吧嘞。咱们带着个咖啡，出家他们的单管里面表嘞多来嘛嘞。那要对待对手比的闹，天眼闹出来呀吧嘞。都也看到过个咯，这一的样呢，那看到我对一个嘞，谁家拉吧嘞？没对呀，他老长搞没的，没有那些呗。大理那里那地下对下就是有，就压给里边。那啥子咯，没刚刚多给了我。这地方啊，谁都弄回多嘞，那不都得嘞？不都是样嘞？6个看就做不，6个看就个谁都弄压给了好了，把来没有么了。6个看就个，对下谁都弄压给没水喏，俺那起码那个收入也没洗包。这地方也谁都弄啊，做6个看就个，当中我先我做帮米钱没别开了呗。这地方啊，来都也等于做当中我忙地里他们啦，没人家们收入没6个看就个了，半年嘛现在嘛没。这边这里就1年1个多，6个看就挨里嘛10年，看伢就个地上布进了1个point表里面，就要多为收嘛表吧没。这地是这家大老家大了，地嘛边边呢没多对一把没啦，把这么多钱嘛嘞，看伢个他，我也比个水平苗多，就个这地方我6个看就个吧，看伢是讲都不比来没，天也还在一毛呢，这我这边呢也占多吧嘞，把这来说不是这个对的按头来比，你我们呢来家多给吧嘞。6个看到的嘞，今年慢慢比着7000个出比多家吧嘞。不久啊，天眼个都等比着嘛，对也嘛搞嘞，暂时就来突破路，大老家大的个给点难给他招募路，大老家大的个嘞，接触这么少呢，起码他们那表你家吧嘞。我估计接触讲别的路嘞，不久啊，刚说拿来查吧了嘞。不但都看着欧龙哈，对也毛也没有个南大下路，个送实验部送片开吧嘞。这边咩，这路送实验那个到底哪的路，看有比如嘛，看就是嘛，别个往下当忙给吧嘞。大老家的古龙呢，他说呢，一个是偏来的，对，上来无灯，股费啥的，看起这个嘞，200几米多呢，把我不得拉吧嘞。大老家呢呀，那边嘛，6个看我那个坡头前门家吧了嘞。西龙人就说呢，外往前门家的，对，大老家个老母江西给的，6个看了，没收没那个偏西多给吧嘞。6个看就呢，他这关西两个老苗多给吧嘞。都两个大老家呢，啥那下面好，票钱没啦，票多吧嘞。关西两个前面小丁多给吧嘞。不就那挖咕噜啊！你我这嘛的人送山比如嘛，我今年到没天没的你家里嘛来来下回吧嘞。他听我今年讲我送山的，他人不下来吧嘞。我今年我见过县都的你嘛，对了下人所比某手掉个表述了吧？不就啊挖咕呢？你个1年13年挖咕我当有人骗了吧嘞？对手到比别的1年阿伯嘛，在上面跑路的阿多，挖咕个嘛等于没些没需要了，谁听他吧嘞？不就啊谁个听就他那个嘞，挖咕个哪来米吧？都啊这个我这啥些路掉喂。对手到比别的，这都没个不嘛？这上么方面伤心难个，都那个地铁不比稍稍对个钱不老高么嘞？马路你要意思个，他老会洗给他撇把里面，那不着嘛？这路撇苗呢，那就不要是呢，路是找嘛嘞？而且嘛呗，不就在这里背的呢？都，我估计啊，这的嘞，路的老那个对面啊嘛了嘞，大老看他里边，啊，谁呢？大概看的，对他嘛撇没，就路加他的人家说喏。1年啊，对面家好地不里没洗边没，啊谁边家我都得他嘞，前年接了，就路来的人家蛮的不一样嘞，而且1年没讲给对样嘞，你要打谁路下来吧嘞，现在比看得多，懒多来着咯，等你要嘛咯，大概等你家里呀吧嘞，路的要多到把别来过来对呀吧嘞，爸爸啥比他妈吧啦，别来的都搞到啥比带他妈吧，都是讲了对今年你吧嘞，爸爸路不就个我可来比如嘛。沙比တိုင်းသမားနောက်ကိုလိုက်လာသူတွေကိုတိုက်ခိုက်ပလိုက်ပါတယ်။စာပေတိုင်းသမားရဲ့နောက်ကိုလိုက်လံတိုက်ခိုက်နေကြသူတွေအတုံးယုံလဲကျသွားတော့မှစာပေတိုင်းသမားကပူကျူးကိုမြင်ပြီးဝမ်းသာသွားပါတယ်။တခင်လေးကိုထားခဲ့မိပြီးတော့မှကျုပ်ထွက်လာခဲ့တာကိုခွင့်လွှတ်ပါဗျာ။ကျုပ်သတင်းစုံစမ်းရတဲ့တတိဝန်းနဲ့လှုပ်ဝက်ခန်းကျိုးတို့ကတောင်ကျုံကိုတွားပြီးဖျက်ဆီးခဲ့ကြတဲ့ပြင်ဒေါသတိုင်းသမားကမှတပ်ပစ်လိုက်ကြတယ်ဆိုတဲ့သတင်းကြောင့်စိတ်မထင်းနိုင်တော့ဘဲနဲ့တတိဝန်းစီကိုထပ်လာမိကြတာ။တခင်လေးကြံရစ်ခဲ့တာမိသွားတယ်။ဒီအခါမှပူကျူးကသူနဲ့စာပေတိုင်းသမားအတူတူထိုင်ရင်းနဲ့စာပေတိုင်းသမားပျောက်ကွယ်သွားတဲ့အကြောင်းရင်းကိုရင်းမိလိုက်ပါတယ်။တတိဝန်းစီကိုလာရင်လည်းလှုပ်ဝက်ခိုင်းကိုတိုင်းလောကသားတွေစုပေါင်းချီမုန်းနေတဲ့တဲ့နဲ့တခင်လေးကတိုင်းဆရာထင်းရန်ရဲ့အကြံစီကိုဖော်ပြီးတော့တိုင်းလောကသားတွေကိုကယ်တင်လိုက်တဲ့တဲ့ကိုကြားလို့ဝမ်းသာပါတယ်။တတိဝန်းနဲ့လှုပ်ဝက်ခိုင်းကျိုးတို့လည်းရှောင်ရင်းသွားကြတာကျုပ်လိုက်စုံစမ်းနေတာဒီဘက်မှာမုံစိုးတောက်ကတွေးခဲ့တယ်ဆိုလို့ကျုပ်လိုက်လာတာ။ဘာမှသူတို့တွေးခဲ့လား။တွေ
တွေ့ကြတယ်တောတစ်ဘက်ကတောင်ကျမှာကြောက်ကူကြီးရှိတယ်သူတို့အဲ့ဒီမှာရှိတယ်လက်ဆက်တော့ဒီလိုကိုလျှော့ခံကြလို့လူမျိုးကတတိဝမ်ကိုယုံတာမဟုတ်ဘူးဒါကြောင့်နှစ်တရာအတွင်းအားစီကိုမတောက်သေးဘူးခုတော့မှမဖြစ်မနေလိုအဲ့လိုတောက်လိုက်ပြီဈေးတော့ဝင်9ရက်အိပ်ပျော်နေမှာသူအိယာကနိုးတာနဲ့တိုင်းလောကတွေကိုပြန်ထွက်လာမှာဒါဆိုရင်ကန်ဆိုးမှုမောင်ကြပြီအဲ့ဒီချိန်မှာပဲပြောရဲဆိုရင်စာပေတိုင်းသမားပါဇက်ထက်ကနေတွေးမဲတွေအန်ထုတ်လို့ဇက်ကျိုးကြသွားပါပူကျူးလဲဝမ်းနဲ့ကျူပဲမဆုံးနိုင်တော့ပါဘူးစာပေတိုင်းသမားတိတ်ဆုံးသွားပြီဖြစ်တဲ့အတွက်ပါအဲ့ဒီတော့မှပဲတဟားဟားနဲ့ကျေလောင်တဲ့ရီမောသန်ထွက်လာပြီးတော့မှတတိဝမ်ဟာလူရကန်သားတွေခြံရံလို့ရောက်ရှိလာတာကိုတွေ့လိုက်ရပါတယ်ပူကျူးခံပြင်းသွားပါတယ်ခမရတော်တော်ရုပ်မှာပါလားအော်မင်းဖေကငါ့ရဲ့စီးပွားရေးထိခိုက်အောင်လုပ်ခဲ့တာမင်းကြောင့်ငါသမီးလေးဝမ်းလင်းလင်းသိဆုံးခဲ့ရတာဒါတွေကိုကြမင်းဘာမှမပြောဘူးလားခမရသာလူကောင်းတယောက်ဖြစ်ခဲ့ဒီလိုကိစ္စတွေဖြစ်လာစရာအကြောင်းမရှိဘူးစကားမရှိနဲ့မင်းကိုရှင်းဖို့ငါဆုံးဖြတ်ပြီးပြီဒီနေရာတိမင်းလိုက်လာတာကန်ဆိုးတာပဲကဲဒီကောင်ဆုံးမလိုက်ကြနှစ်တရာတွင်အားစီရထားတဲ့ပူကျူးနဲ့ဝါကူတို့ဟာတတိဝမ်ရဲ့လူအုပ်ကိုအလွယ်တကူပဲနှိမ်နှင်းလိုက်နိုင်ပါတယ်ဝါကူကလင်းမြန်စွာနဲ့တစ်ဆက်တည်းပဲတတိဝမ်ကိုလက်ဝါးနဲ့ရိုက်ချလိုက်တော့အဝေးကိုလွင့်စင်ထွက်သွားပါတော့တယ်ပူကျူးကတတိဝမ်စီနံကိုမကြည်မနဲ့ဖြစ်နေပြီမဲ့ဝန်လင်းလေးရဲ့ဖခင်ဆိုတဲ့အသီးနဲ့တိုက်ခိုက်ဖို့ခက်ခဲနေမှကိုရင်းမိတာကြောင့်ဝါကူကဂျားဝင်တိုက်ခိုက်လိုက်တာဖြစ်ပါတယ်တတိဝမ်မြေပေါ်လဲကျနေရကနေလူးလေးတစ်ချက်ထလာပြီးတော့မှဝါကူကိုမျက်လုံးပြူးကြည့်ရင်မင်းရင်ချင်းဘာလဲကျုပ်ဖန်ရှောင်းနဲ့တွေ့ပြီးဖန်ရှောင်းမသိခင်ရင်ချင်းကပြပိုက်တခင်မှာဝါကူအဖြစ်နဲ့ကျုပ်စီကိုရောက်လာမယ်လို့သေချာပြောသွားတယ်ဝန်စီနံကပူကျူးကိုလှမ်းပြောလိုက်ပါတယ်ပူကျူးငါသမီးကိုတတ်လိုက်တဲ့ရင်ချင်းကမင်းလေးတောက်ဖြစ်နေအောင်သိလို့မင်းငင်းခံနေခဲ့တာမလားမင်းကငါသမီးကိုတစ္ဆာဖောက်တာပဲငါသမီးကမင်းကိုဘတော်မှခွင့်လို့မှာမဟုတ်ဘူးမင်းကလူယုံမှာတစ္ဆာဖောက်ပဲမင်းစကားကိုဆုံးမပြောနိုင်ပဲတတိဝန်စီနံဇက်ကျူးပြီးမြေပေါ်ကိုလဲကျသွားပြန်ပါတယ်ဝါကူကတော့ခေါင်းငုံထားပါတယ်အဖြစ်မှန်ကတော့ရှင်းပြလိုက်ပြီဖြစ်ပါတယ်သူမရင်ချင်းဖြစ်တာတနေ့ပေါ်ပေါက်မှာပဲဖြစ်ပါတယ်ဒီနေ့မှာတော့ရင်ချင်းအနေနဲ့သူမရဲ့ဇက်ရုပ်ကပေါ်ပေါက်သွားခဲ့ပါပြီပူကျူးကလည်းခံပြင်းနေပါတယ်လက်ဆက်သက်တော့မင်းကငါ့ကိုလှည့်စားနေတာကိုတို့ပြီငါတို့ဘာမှပတ်သက်စရာအကြောင်းမရှိတော့ပူကျူးကခက်ပြပြပြောလိုက်ပါတယ်ဝါကူရှင်ထဲမှာနှင့်သွားခဲ့ပါတယ်သူမရဲ့ဆရာသမားနဲ့မိဘတွေဟာပူထင်းဝါနဲ့မဟာရန်သူတို့တွေဖြစ်ခဲ့ကြတယ်ဆိုတာပူကျူးသိသွားရင်တွေးဝန့်စရာတော့မရှိတော့ပါဘူးသူမရဲ့မြတ်တာကိုရအောင်ချင်လို့ဝမ်းလင်းလင်းအပေါ်မှာအကောက်ကြံခဲ့တယ်လို့ယူဆသွားပါတော့တယ်မင်းရဲ့တိုင်းပညာသိတော်တယ်မင်းရဲ့လုပ်ရက်တွေကချီးကျူးစရာကောင်းတယ်ဒါပေမဲ့ငါအတွက်တော့မိမစိုးတယောက်ပဲမင်းနဲ့ငါလမ်းခွဲလိုက်ကြဖို့ပဲရှိတော့တယ်ပူကျူးကထွက်သွားဖို့ဟန်ပြင်လိုက်ပါတယ်အဲဒီတုန်းမှာပဲအေးစိတဲ့စကားတန်တဲ့လူတယောက်ရောက်လာပါတယ်မင်းတို့နှစ်ယောက်စလုံးထွက်သွားလို့မရတော့ပါဘူးလျှို့ဝှက်ခံချုပ်ဖြစ်ပါတယ်ပူကျူးအန်ကျိတ်လိုက်ပြီးတော့ကျုပ်ကလည်းခမည်းနဲ့ရင်ဆိုင်ခြင်းနေတာနဲ့အတူပဲစကားဆုံးမှာတော့ခုံဝင်တိုက်ခိုက်လိုက်ပါတယ်ဝါကူလည်းပူကျူးအတွက်စိုးရင်တော့ကရောက်ပြီးကြပြားပြေးလိုက်သွားပါတော့တယ်သူတို့နှစ်ယောက်ပေါင်းပြီးတိုက်ခိုက်လိုက်တယ်လို့ဖြစ်သွားပြီးလျှို့ဝှက်ခံချုပ်အခက်ကြုံသွားပါတယ်လျှို့ဝှက်ခံချုပ်ဟာဓာတ်တလက်ကိုဆွဲထုတ်ပြီးတိုက်ခိုက်လာပါတယ်သူ့ရဲ့ဓာတ်ပညာကတော့ကြောက်မက်ဖွယ်ရကောင်းအောင်ထက်မြက်နေပါတယ်ဝါကူဟာသွေးလက်ထင်းစုကျူပြောမှုတဲ့အင်မတန်ကြောက်စရာကောင်းတဲ့ဓာတ်သမားတယောက်ကိုသတိရလာတယ်သူကထိတ်လန့်သွားခဲ့ပြီးတော့ရှင်ဟာသွေးသားရှက်ကြတယ်လျှို့ဝှက်ခံချုပ်ကတဟားရီမောလိုက်ပြီးတော့မှမင်းတို့နှစ်ယောက်ဘယ်သူပဲဝါရီဆိုတာငါရေးမိတယ်မင်းတို့ဆိုးကြပါဘူးဒါပေမဲ့ငါရဲ့ဓာတ်ပညာကြောင့်တပန်းတာနေပြီဆိုတာမင်းတို့နားလည်ကြပါလိမ့်မယ်သေဖို့သာပြင်ထားပြီးတော့ရှက်ချင်းဒါဟာဝါကူရဲ့ရင်ဝါကိုထိုးဆိုင်ချလိုက်ပါတယ်ထို့အတူပဲဝါကူရဲ့လက်ဝါးရက်ချက်ကလည်းသွေးသားရှက်ချင်းရင်ဝါကိုရိုက်ချလိုက်မိပါတယ်သုံးယောက်သားလုံးထွေးပြီးတဲ့နောက်တယောက်နဲ့တယောက်ဘယ်သူပဲဝါဆိုတာမသေးကြတော့ပါဘူးနောက်ဆုံးမှာတော့ဝုန်းဝန်းနဲ့အတန်နဲ့တူသုံးယောက်စလုံးနောက်ကိုစီဆုပ်လိုက်ကြပါတော့တယ်တိုက်ပွဲကတော့ပြီးဆုံးသွားပါပြီလျှို့ဝှက်ခံချုပ်သွေးသားရှက်ချင်တဲ့တတိဝန်စီးညာတို့ဟာဝါကူရဲ့လက်ချက်နဲ့အမိုက်ဆက်သိမ်းသွားပါပြီဝါကူလည်းတကူလုံးသွေးချင်းချင်းညီလို့မြေပေါ်ကိုလဲကျနေပါတယ်ပူကျူးကတော့ငိုင်းနေပါတယ်ဝါကူကဒဏ်ရာပြင်းထန်စွာရထားပေမဲ့သူ့ရဲ့မျက်နှာကတော့ပြုံးရွှင်နေပါတယ်မိဘဆရာသမားတွေပေါ်မှာသစ္စာဖောက်မိတဲ့အပြစ်ဒဏ်ကိုကြည်ကျင်နဲ့ကြီးခံယူသွားတာဖြစ်ပါတယ်အခုရေဝန်လင်းလင်းအတွက်ချိန်နေပါတော့သူမအာယူပြီးပြောလိုက်ပါတယ်ပူကျူးအတွက်လည်းဝန်လင်းလင်းရဲ့အသက်အစားသူမရဲ့အသက်ကိုအယော်ပေးနိုင်ခဲ့ပြီဖြစ်ပါတယ်ပူကျူးရဲ့ခန္ဓာကိုဇက်ကနေတုံခါသွားပြီးတော့မှသတိဝင်လာခဲ့ပြီးညီမတို့အော်ခေါ်လိုက်ချိန်မှာပဲဝါကူခေါင်းကိုက်ဆိုင်ကျသွားပါတော့တယ်အခုတင်ဆက်ပေးခဲ့တဲ့တိုင်းဝရုဇလန်လေးကတော့တက္ကသိုလ်တီဟအောင်ရဲ့ပရပိုက်သခင်မဆိုတဲ့တိုင်းဝရုဇလန်လေးပဲဖြစ်ပါတယ်ခင်ဗျကျွန်တော်တို့ရဲ့တိုင်းဆောင်လေးများဖတ်ကြမယ်ဆိုတဲ့ channel လေးကိုလည်း like and subscribe လုပ်ပေးဖို့မမေ့ပါနဲ့ခင်ဗျာဘေးနားမှာရှိတဲ့ notification လေးကိုလည်းနှိပ်ပေးထားပါအောင်ခင်ဗျကျွန်တော်ကတော့အစစ်စစ်တစ်ဆက်သူကိုဘုံသွင်းဖြစ်ပါတယ်
အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့အမြဲတမ်းပြည့်ဝနိုင်ကြပါစေခင်ဗျာ